ဒီနေ့ကိုရရှင်ပြုလုပ်မဲ့အရာများငန်းတာတစ်ခုချင်းစီတိုင်းဟာကိုရရဲ့ဘုန်းတော်အတွက်သာလင်ဖြစ်စေပါကိုရရဲ့နိုင်ငံတော်အတွက်သာလင်ဖြစ်စေပါကိုရရဲ့နာမတော်အတွက်သာလင်ဖြစ်စေပါဘုန်းကြီးချင်းကိုမျိုးချင်းအလုံးစုံကိုရကိုပြန်ပြီးတော့ပေးရတဲ့အခါမှာတပါးတော်သားတော်သခင်ယေရှုရဲ့နာမကိုသာမြည်ပြီးဆုတောင်းဆက်ကပ်အနံ့ကြပါရဖာအာမင်အာမင်ဟာလေလုယာအားလုံးလက်ကတော်ဘုရားကိုချီးမွမ်းကြရအောင်ဒီနေ့ဒီချိန်တိုင်းနဲ့ဒီခွင့်ကကောင်းကိုပြင်ဆင်ပေးတဲ့ဖခင်ရဲ့နာမတော်ကိုချီးမွမ်းပါတယ်ဒီနေ့အားလုံးနဲ့ပြန်ပြီးတော့တွေးဆုံခွင့်ပေးတဲ့ဖခင်ကိုအထူးပဲเนาะအားလုံးလက်ခုပ်ကြည့်ပြီးတော့ပြန်ပြီးတော့ချီးမွမ်းကြရအောင်အာမင်ဒီကနေ့ဟာဖခင်သခင်ဖန်ဆင်းထားသောနေ့သစ်ဖြစ်တယ်အာမင်ဒီနေ့မေလ2018ဆိုတာကတကယ်လက်ဆောင်ဖြစ်တယ်ဘာလို့ဆိုဒီနေ့တရက်ပဲရတာဖြစ်တယ်နောက်နှစ်ကတော့เนาะမေလ29ပြန်လာရင်လာမယ်ဒါပေမဲ့2018တော့မဟုတ်တော့ဘူးဆိုတော့ဒီနေ့ဟာတကယ်ပဲဘုရားသခင်ကအသက်ဆက်ဆက်သင်နဲ့ကျွန်တော်တို့ဖန်ဆင်းထားတဲ့နေ့သစ်ဖြစ်တယ်အာမင်အာမင်ဒါကြောင့်မလို့နော်နေ့ရက်တိုင်းဟာကျွန်တော်တို့အတွက်ဘုရားသခင်ပေးတဲ့ကောင်းချီးမင်္ဂလာဖြစ်တယ်ဘုရားသခင်ပေးတဲ့အခွင့်အရေးဖြစ်တယ်ဘုရားသခင်ပေးတဲ့လက်ဆောင်ဖြစ်တယ်အဲကြောင့်ဘုရားသခင်ကအမြဲတမ်းအမှုသစ်ကိုပြုလုပ်နေတာဖြစ်တယ်အမှုသစ်ကိုကျွန်တော်တို့ကိုပေးနေတာဖြစ်တယ်ဒါကြောင့်မလို့ဒီကနေ့နော်နှုတ်ကပတ်တော်အတွက်ဘယ်နှယောက်စိတ်လှုပ်ရှားလဲအာမင်ဆေလို့ရှားနိုင်ဖို့လည်းဖခင်သခင်ကောင်းချီးပေးပါစေအာမင်ကျမတို့ကိုနော်နှုတ်ကပတ်တော်ကအသက်ရှင်စေတတ်သောနှုတ်ကပတ်တော်ဖြစ်တယ်အာမင်ဒီနေ့ဖခင်သခင်လောကယုံဖန်ဆင်းတဲ့အခါမှာလည်းသူ့ရဲ့နှုတ်ကပတ်တော်ကိုဆေလို့ပြီးတော့ဖြစ်စေဆိုတဲ့အရာနဲ့အားလုံးကဖြစ်တည်လာတာဖြစ်တယ်အာမင်ဒါကြောင့်ဒီကနေ့ဖခင်ရဲ့နှုတ်ကပတ်တော်အားဖြင့်ကျွန်တော်ရဲ့အသက်တာတွေပြန်ပြီးတော့ရှင်သန်လာမှာဖြစ်တယ်ပြန်ပြီးတော့အသက်ရှင်လာမှာဖြစ်တယ်ဆိုတော့ဒီနေ့ကျမအနေနဲ့နော်ဝင်ငှခြင်းနဲ့နှုတ်ကပတ်တော်လဲကျမတကယ်စိတ်လှုပ်ရှားတယ်။ဘာကြောင့်လဲဆိုတော့ကျမအသက်တာမှာဘုရားသခင်ကနော်ဒီတလနှစ်လတွင်းမှာဘုရားကျမကိုအမျိုးမျိုးသွန်သင်တဲ့အရာတွေဖြစ်တယ်။ဆိုတော့ကျမအနေနဲ့ဒီအရာကိုလက်ဆင့်ကမ်းခြင်းနဲ့ဆိုတော့အဓိကဘာအကြောင်းအရာကိုကျမပြောခြင်းလဲဆိုလို့ရှိရင်ဒီကနေ့အတန်အကြောင်းကိုကျမပြောခြင်းတယ်ကျမတို့ဒီအခုနောက်ပိုင်းမြန်မာပြည်မှာဆိုလို့ရှိရင်ပြိုင်ပွဲတွေတစ်ခုပြီးတစ်ခုရှိတယ်နော် TV မှာတချင်းဆိုပြိုင်ပွဲတွေအခုအရန် hot ဖြစ်နေတဲ့ဟာကပါလဲဒီညတောင်မှ9နာရီလာမယ် The Voice The Voice ဘယ်သူကြည့်ဖြစ်လဲမသိဘူး The Voice လူငယ်တွေတော့ကြည့်တယ်ဆိုတော့ The Voice ဆိုတာကဒီတခြားဟိုမသိတဲ့လူတွေအဲ့ဒါကတချင်းပြိုင်ပွဲတစ်ခုဖြစ်တယ်သူတို့ audition ဝင်ရတယ်The Voice ပြိုင်ဖို့ဆိုလို့ရှိရင် The Voice ကဘယ်လိုမျိုးပြိုင်ပွဲလဲဆိုတော့သူတို့ audition ဝင်တဲ့အခါမှာအရင်ဆုံးသချင်းဆိုပြရတယ်เนาะသူတို့ကို judge လုပ်မဲ့လူတွေကတော့သူတို့မျက်နှာကိုမမြင်ရဘူးဟုတ်တယ်เนาะသူတို့ကိုเนาะအနောက်မှာထားပြီးတော့သူတို့ကိုဒီဘက်လှည့်ပြီးတော့ဟိုပြိုင်ပွဲမှာစပြီးတော့ရှင်ပြိုင်ခြင်းတဲ့လူကအတန်ဆန်းပေါ့เนาะဟို judge တွေရဲ့ရှေ့မှာသချင်းဆိုရ judge တွေရဲ့ရှေ့မှာတော့မဟုတ် judge တွေကသူတို့ကိုလုံးဝမျက်နှာမပေးထားဘူးအဲ့ဒီမှာသူတို့တချင်းဆိုရတယ်တချင်းဆိုတဲ့အခါမှာအဲ့ဒီပြိုင်ပွဲဝင်မဲ့เนาะစကားတင်ပေါ့เนาะဟို audition ဝင်တဲ့လူတွေရဲ့အတန်ကိုကြိုက်ရင် judge တွေကဘာလုပ်လဲဒီလိုပြန်လှည့်မှာသူ့เนาะသူ့အတန်ကိုသဘောကျတယ်ဆိုတော့သူ့အတန်ကိုတေချာနားထောင်ရတာ哦သူ့အတန်ကိုနားထောင်ရတဲ့မကြိုက်ရင်အဲ့ဒီ judge ကမလှည့်ဘူးဆိုတော့အဲ့ဒီမှာ judge ကနောက်လှည့်ပြီးတော့ဒီလှည့်တဲ့ခါမှာသူ့ကိုတော့သူ့အတန်ကိုကြိုက်တယ်သူ့အတန်ကိုဆက်ပြီးတော့နားချောင်မယ်သူ့ကိုဆက်ပြီးတော့ရွေးမယ်ဆိုတဲ့သဘောရှိတယ်မကြိုက်ရင်တော့လုံးဝလှည့်ကိုမကြည့်ဘူးဆိုတော့ဒီကနေ့အဲ့ဒီအတန်ကိုကြိုက်ရင်လှည့်တယ်မကြိုက်ရင်လှည့်မကြည့်ဘူးဆိုတော့အဲ့ဒီလိုပဲအတန်ကျမတို့ပတ်ဝန်းကျင်မှာလဲအတန်တွေအများကြီးရှိတယ်ဆိုတော့အဲ့ဒီအတန်တွေကိုကျမတို့ကလှည့်ကြည့်မလားမလှည့်ကြည့်ဘူးလားဆိုတာကကျမတို့ပုံမှာပဲမူတည်တာဖြစ်တယ်ဘယ်သူကမှအာနာနဲ့ဟဲ့ထိုင်ကုန်ကိုလှည့်ပြီးတော့နားထောင်လို့ပြောမှာမဟုတ်ဘူးကျမတို့ပတ်ဝန်းကျင်မှာအတန်တွေကိုကျမတို့ကနားထောင်မလားနားမထောင်ဘူးလားဆိုတာကိုကျမတို့ရွေးချယ်ဖို့ဖြစ်တယ်ဆိုတော့အတန်ပေါင်းစုံကျမတို့ပတ်ဝန်းကျင်မှာအတန်ပေါင်းစုံရှိတယ်ဘယ်အတန်ကိုနားထောင်မလဲဒီဟာကိုတော့ငါနားထောင်မယ်ဒီဟာတော့ငါနားမထောင်ဘူးဒါပေမဲ့တင်းရဲ့အသက်တာမှာယုံကြည်ခြင်းဖြစ်စေမဲ့စကားတွေကလည်းသင်ကြားတဲ့စကားနေလာမှာဖြစ်တယ်လို့တင်းရဲ့အသက်တာမှာကြောက်ရွံ့စေမဲ့စကားတွေကလည်းသင်အဲ့ဒါကိုနားထောင်ရင်းနဲ့ကြောက်ရွံ့ခြင်းကလည်း
လာနိုင်တယ်ဆိုတာကိုကျွန်မပြောချင်တယ်အဲ့တော့ဒီကနေ့အတန်နဲ့ပတ်သက်ပြီးတော့ကျွန်မဒီကနေ့အနည်းငယ်ဝင်ငှခြင်းနဲ့ဘာကျန်းစာကိုအခြေပြုချင်တယ်ဆိုလို့ရှိရင်ဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး7ကိုကျွန်မအခြေပြုချင်တယ်ဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး7ကျွန်မဖတ်ချင်ပြောချင်တဲ့အဖြစ်အပျက်ကတော့အငယ်1ကနေ54မှာအကုန်ပါတယ်နော်ဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး7အငယ်1ကနေ54ဖြစ်တယ်ဒါပေမဲ့ဖတ်အားလုံးဖတ်သွားရင်ကြာမှာစိုးလို့နော်ဒီเจ้าရာကကျွန်မ background ကိုပြောရမယ်ဆိုလို့ရှင်ဓမ္မရာဇဝင်ပထမစာအခန်းကြီး7ရိုးရိုးဒီတိုင်းပြောမှဆိုဒါဝိဒ်နဲ့ဂေါလိအကြောင်းပဲဖြစ်တယ်ဒါဝိဒ်ရဲ့ဂေါလိအကြောင်းကိုမကြားဘူးတဲ့လူတော့မရှိတော့ဘူးထင်တယ်ကျွန်တော်အားလုံးကြားဘူးမှထင်တယ်ဒါဝိဒ်နဲ့ဂေါလိအကြောင်းဆိုတော့ဒီနေရာမှာနော်သူ့ရဲ့ background လေးကိုသိဖို့ရန်အတွက်ကျွန်မကျမ်းပိုက်တွေကိုကျွန်မပြောရင်းနဲ့ဂျိုကြားကျွန်မကျမ်းပိုက်လေးတွေကိုဖတ်မှာဖြစ်တယ်ဒါပေမဲ့တကယ်လို့မှတ်စုယူခြင်းနဲ့ဆိုလို့ရှိရင်တော့ရာဇဝင်ချုပ်ပထမစာဆောင်အခန်းကြီး7အငယ်1ကနေ54မှာရှိတဲ့အဖြစ်အပျက်ကိုကျွန်မအနေနဲ့ကျွန်မပြောချင်တဲ့ point တွေရောက်တဲ့ခါမှာသူ့ရဲ့ကျမ်းပိုက်တွေကိုကျွန်မဒီတိုင်းပဲကျွန်မကျမ်းညွှန်းတွေကိုကျွန်မဒီတိုင်းပဲပေးမှာဖြစ်တယ်ဆိုတော့ဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး7နော်အငယ်1ကနေ3ကိုအငယ်1ကနေ4လောက်ကိုကျွန်မအရင်ဆုံးသူ့ရဲ့ background ပေါ့နော် introduction အနေနဲ့ကျွန်မဖတ်ချင်တယ်အခန်းကြီး7အငယ်1ကနေ4ဖိလိတိလူတို့သည်ပိုချေများကိုနှိုးဆော်၍ယူဒခရိုင်ရှောခေါမြို့၌စုဝေးသဖြင့်ရှောခေါမြို့နှင့်အာဇေကာမြို့ဆက်ကြားဒမိန်အရက်မှာတက်ချကြ၏ရှောလူနှင့်ဣသရေလလူတို့သည်စုဝေး၍အေလာဂျိုင်နာမှာတက်ချ၍ဖိလိတိလူတို့ကိုတိုက်မိဟုစစ်ခင်းကျင်းကြ၏ဖိလိတိလူအချို့တို့သည်ဂျိုင်တစ်ဖက်၌တောင်ပေါ်မှာရက်လျက်ဣသရေလလူတချို့တို့သည်ဂျိုင်တစ်ဖက်၌တောင်ပေါ်မှာရက်လျက်ရှိကြ၏6တောင်နှင့်တထွာအရက်မြင့်သောဂေါသမြို့သားဂေါလိအမည်ရှိသောသူသည်ဖိလိတိတပ်ထဲကထွက်လာ၏တဲ့ဆိုဒီနေရာမှာဘာတွေ့ရဆိုဖိလိတိလူတွေနဲ့ဣသရေလလူတွေကစစ်တိုက်ဖို့သူတို့ကခြိတက်လာကြတာဖြစ်တယ်စစ်ခင်းကြတာဖြစ်တယ်အဲ့ဒါနဲ့နော်ဖိလိတိလူတွေကလာတယ်ဒါပေမဲ့ဣသရေလလူတွေကအငယ်နှစ်မှာရှောလူနဲ့အဲ့အချိန်မှာရှောလူကရှင်ဘုရင်ဖြစ်တယ်ရှောလူနဲ့ဣသရေလတွေကဘယ်မှာနော်စုဝေးကြလဲဆိုလို့ရှိရင်အငယ်နှစ်မှာအေလာဂျိုင်နာမှာတက်ချတယ်တဲ့ဆိုအေလာဂျိုင်နာမှာတက်ချတယ်နောက်ပြီးတော့အဲ့ဒီမှာနော်အဲ့ဒီဖိလိတိလူဘက်ကဂေါလိယဆိုတဲ့လူထွားကြီးနော်အရက်6ပေကျော်လောက်ရှိတဲ့လူကြီးကဘာလုပ်လဲဆိုလို့ရှိရင်သူတို့ကိုအမြဲတမ်းပဲဘာပြောလဲဆိုလို့ရှိရင်နော်မင်းတို့ဒါအငယ်9နေဟို17ထီကိုဖတ်မယ်ဆိုလို့ရှိရင်မင်းတို့တွေကလူထွက်လာခဲ့ငါ့ကိုတိုက်နိုင်တဲ့လူရှိရင်ထွက်လာခဲ့နော်ရှိရင်ငါတို့ရှုံးရင်ငါတို့အားလုံးမင်းတို့စီမှာဂျွန်ခံမယ်အေးမင်းတို့လူရှုံးသွားရင်မင်းတို့အားလုံးကငါတို့စီမှာဂျွန်ခံရမယ်ဆိုပြီးတော့ချိန်ဝေါ်ပြီးတော့အမြဲတမ်းအော်ဟစ်နေတာဖြစ်တယ်အဲ့ဒါနဲ့အငယ်7မှာဘာတွေ့ရတယ်လဲဆိုလို့ရှင်အခန်းကြီး7အငယ်7မှာဖိလိတိလူပြောသောထိုစကားကိုတဲ့ရှောလူနဲ့ဣသရေလလူအပေါင်းတို့သည်ကြားလျင်စိတ်ပြည့်၍အလွန်ကြောက်ရွံ့ကြ၏ဒီနေ့မှာဣသရေလလူတွေကိုသူအမျိုးမျိုးစိန်ခေါ်နေတယ်ဂေါလက်ကြီးကကြည့်မယ်ဆိုလို့ရှိရင်လည်းအရက်6ပေကျော်နော်တကယ်လူထွားကြီးနောက်ခုနကတော့ကျမတို့မဖတ်တော့ဘူးဒါပေမဲ့အငယ်4အငယ်5အငယ်6လောက်မှာဖတ်ကြည့်တဲ့အခါမှာသူဝတ်ထားတဲ့ဒီစစ်လက်နဲ့စုံတွေကလည်းတကယ်ဟိုဘယ်လိုပြောရမလဲနော်အလေးချိန်ကလည်းဘလောက်6ပိတ်တာလောက်ရှိတဲ့အလေးချိန်နဲ့နော်သူ့ရဲ့ခန္ဓာကိုယ်ကလည်းနော်တကယ်ကိုကြီးမားပြီးတော့တကယ်ကိုလူထွားကြီးဖြစ်ပြီးတော့သူဝတ်တဲ့စစ်လက်နဲ့စုံကလည်းတကယ်ကိုဘယ်လိုပြောမလဲ heavy duty ပေါ့နော်တကယ်ကို heavy တွေပဲဖြစ်တယ်ဆိုတော့အဲ့ဒီမှာသူတို့တွေကဒီဖိလိတိလူဂေါလက်ကြီးကဘာလို့ဆိုရှောလူနဲ့ဣသရေလလူတွေကိုအမြဲတမ်းပဲစိန်ခေါ်တာဖြစ်တယ်အမြဲတမ်းပဲပြည့်ရပြူတာဖြစ်တယ်နောက်ပြီးတော့တနေ့ကိုဘယ်နှခါလဲဆိုလို့ရှိရင်အငယ်16မှာရက်ပေါင်း40လုံးမနေ့တစ်ခါနဲ့ညတစ်ခါအငယ်16မှာဖတ်ကြည့်ရင်တွေ့ရတယ်အဲ့ဒီမှာလူတွေကိုအမြဲတမ်းကိုပြပြီးတော့အမြဲတမ်းချိန်ချောက်တယ်ဆိုတော့တွေ့ရတယ်ဆိုတော့အဲ့ဒီအတန်ကိုကြားတဲ့လူတွေကရှောလူနဲ့ဣသေလလူတွေအလွန်ကြောက်ရွံ့ပြီးတော့စိတ်ပြက်ကြတယ်
ဆိုစဉ်းစားကြည့်ဂေါလိယတ်ဆိုတဲ့လူသူတို့နေတဲ့နေရာကလေအေလာဂျိုင်းလို့ခေါ်တယ်အေလာဂျိုင်းရဲ့အတိတ်ပဲကိုပြန်ပြီးတော့ကျွန်မရှာတဲ့အခါမှာဘာအတိတ်ပဲလဲဆိုလို့ရှိရင် fear ကြောက်ရွံ့ခြင်းဆိုတဲ့အတိတ်ပဲတက်ရောက်တယ်ဆိုတော့ဂေါလိယတ်ကြီးကလာပြီးတော့သူတို့ကိုရက်ပေါင်း40လုံးမနေ့တစ်ခါညတစ်ခါလာချိန်ချောက်တယ်အဲ့ဒီအတန်ကိုနေ့တိုင်းနားထောင်ရတဲ့ဣသရေလလူတွေကအလွန်ကြောက်ရွံ့ပြီးတော့တဲ့စိတ်ပြက်ကြတယ် depress ဆိုတော့ကျမ်းစာထဲမှာကျွန်တော်တို့ကအားလုံးသိပြီးသားယုံကြည်ခြင်းဆိုတာကဘယ်ကနေလာတာလဲကြားနာခြင်းအဖြစ်လာတာဖြစ်တယ်ဒါကောင်းတဲ့ယုံကြည်ခြင်းဖြစ်ပါစေမကောင်းတဲ့အရာကိုယုံကြည်တာပဲဖြစ်ပါစေဘာမဆိုသင်ယုံကြည်ဖို့ရန်အတွက်ဘယ်ကနေလာဆိုကြားနာခြင်းကနေအရင်လာတာဖြစ်တယ်သင်ကြားဖန်များရင်အဲ့ဒီစကားကိုသင်ယုံလာမှာဖြစ်တယ်မယုံမရှိနဲ့ကြားဖန်များတဲ့စကားကိုယုံလာတာဖြစ်တယ်ဒါကြောင့်ဘယ်အရာကိုနားထောင်တယ်လဲဆိုတာအရင်အရေးကြီးတယ်အာမင်ကိုကြားဖန်များတဲ့စကားကိုကိုကယုံလာတာဖြစ်တယ်ဒီနေ့ဟာနင်ကတော့ဘာမှလုပ်နိုင်မှာလည်းမဟုတ်ဘူးနော်မင်းကတော့လုံးဝသုံးစားလို့မရတဲ့ကောင်ဘာမှအတွက်အသုံးမဝင်တဲ့ကောင်မင်းကတော့အညံ့ဆုံးကောင်ဆိုပြီးကြားဖန်များလာတဲ့ခါမှာဘာဆိုဟာငါတကယ်ပဲသုံးစားလို့မရဘူးငါတကယ်ပဲဘာမှမဟုတ်ပါလားငါတကယ်ဘာမှမတတ်နိုင်ပါလားဆိုတာကိုယုံကြည်လာတာဖြစ်တယ်အဲ့ဒီအရာကကျမတို့ကိုပြန်ပြီးတော့ဆွဲချနိုင်တာဖြစ်တယ်ဆိုတော့ဣသရေလလူတွေကလည်းရက်ပေါင်း40လုံးဒီဘီလူကြီးအတန်ကိုသူတို့ကြားရတယ်ကြားတဲ့အခါမှာသူတို့တဖြည်းဖြည်းဟာဒီလူကိုငါတို့တိုက်နိုင်တဲ့လူတယောက်မှမရှိဘူးတကယ်သူပြောတာမှန်တယ်ငါတို့ဘာမှမလုပ်နိုင်ဘူးဆိုပြီးတော့သူတို့ကအားလုံးဘာဖြစ်လာလဲဆိုကြောက်ရွံ့ခြင်းနဲ့ပြေလာပြီးတော့တဖြည်းဖြည်းပါဆိုစိတ်ပြက်လာတယ်စိတ်ပြက်လာတယ်ကျမတို့ကကြောက်ရွံ့စိတ်တွေအရန်လွန်ကဲလာရင်ကျမတို့ဘာမှမလုပ်တတ်တော့ဟုတ်တယ်နော်ကြောက်စိတ်ရလွမ်းမိုးလာတဲ့အခါမှာပုံမှန်တော့မှကိုယ့်ရဲ့အုံနောက်ကပုံမှန်အလုံးမလုပ်တော့ဘူးဘယ်သွားလို့ဘယ်လာရမှမသိတော့ဘူးအဲကြောင့်ဟိုဘာလဲ panic ဆိုတာကကြောင်ခြောက်ခြားတွေဖြစ်ပြီးတော့နော်အရန်ကြောက်စိတ်တွေအရန်ကြီးဆိုးလာတဲ့အခါမှာလူတွေကကြောင်ခြောက်ခြားဖြစ်ပြီးတော့ဘာမှကိုကောင်းမွန်ဟိုဘယ်လိုပြောမလဲရှင်းလင်းကျမတို့မစင်စားတတ်တော့ဘူးစကားပြောတဲ့ဟာတွေကလည်းနော်ရှောက်ပြီးတော့ကြောင်ခြောက်ခြားတွေနဲ့ကျမတို့ကအမူအရာတွေလည်းအဲ့လိုဖြစ်လာတယ်ဆိုတော့တွေ့ရတယ်အဲ့ဒါကဘာကြောင့်လဲကြောက်စိတ်တွေကြီးဆိုးလာလို့ဖြစ်တယ်ဘာလို့ကြောက်စိတ်တွေကြီးဆိုးလာတာလဲအတန်တွေကြောင့်ဖြစ်တယ်ဒါကြောင့်ကျမတို့ရဲ့တက်တာမှာဘယ်သူရဲ့အတန်ကိုကျွန်တော်နားထောင်မလဲဆိုတော့အရင်ရေးကြည့်တယ်ကျမတို့ရဲ့တက်တာမှာဂေါလိယတ်ကဲ့သို့ကျမတို့ကိုပြည့်ရပြုတ်တဲ့အတန်တွေမြောက်များစွာရှိတယ်နင်မလုံနိုင်ပါဘူးနင်ရဲ့မိသားစုချင်းတွေကိုကြည့်အောင်နော်နင်ရဲ့ငွေကြေးကိုကြည့်ပါလားဘုရားသခင်နင့်ကိုကောင်းချီးပေးမယ်လို့တင်ရတာပြောနေတာဒါပေမဲ့နင့်အချင်းတွေကိုကြည့်ပါဦးဘုရားကနင့်ကိုအသုံးပြုချင်တယ်လို့ပြောနေတာဒါပေမဲ့နင့်ရဲ့ background ကိုလည်းကြည့်ပါဦးနင်ကတော့ကြီးမားတဲ့မှုကိုပြုမယ်ဆိုပြီးတော့ကျင်းကိုလူရှိမှဒါပေမဲ့နင့်အချင်းတွေကိုနင့်ကျမ်းမာရေးကိုချင်းတွေကိုကြည့်ပါဦးနင့်ပညာရေး background ကိုကြည့်လိုက်ပါဦးနင့်ရဲ့ငွေကြေး background ကိုကြည့်လိုက်ပါဦးဆိုပြီးတော့စာတန်ကတော့ကျမတို့ကိုအမျိုးမျိုးနော်ဂေါလိယတ်ကဲ့သို့အတန်နဲ့ကျမတို့ကိုအမြဲတမ်းပြည့်ရပြုနေတာဖြစ်တယ်ဒါပေမဲ့အဲ့ဒီအတန်ကိုကျွန်တော်တို့နားထောင်မလားကျွန်တော်တို့မှာရွေးချယ်ပိုင်ခွင့်ရှိတယ်ကျမတို့လှည့်ပြီးတော့နားထောင်တဲ့အတန်ကကျမတို့ပုံမှာလွှမ်းမိုးလာမှာပဲကျွန်တော်တို့ဘယ်အတန်ကိုနားထောင်တယ်လဲထိုနားထောင်တဲ့အတန်ကကျမတို့ပုံမှာလွှမ်းမိုးလာမှာဖြစ်တယ်ဘယ်သူကမှဒါကိုဟဲ့ဒါနားထောင်ဆိုကျမတို့ကိုနားကနေဆွဲပြီးတော့အတင်းနားထောင်ခိုင်းမှာမဟုတ်ဘူးဒါပေမဲ့တရားတွေအားလုံးကကိုယ့်ရဲ့ရွေးချယ်မှုဖြစ်တယ်အဲ့ဒီအတန်ကိုအဆက်မပြတ်နားထောင်တဲ့လူကတော့ကြောက်ရွံ့ပြီးတော့စိတ်ပြတ်တယ်ဆိုတာကိုတွေ့ရတယ်ဒါပေမဲ့အဲ့ဒီချိန်မှာဘုရားသခင်ကနော်ချိန်ချောက်တဲ့အတန်ကိုအမြဲတမ်းတန်ပြန်စိန်ခေါ်နိုင်မဲ့ပုံကိုအမြဲတမ်းလည်းရှိတယ်
ဒီနေရာမှာဘသူရောက်လာတယ်လဲဆိုလို့ရှိရင်အဲ့ဒီအခြေအနေထဲမှာဒါဝိဒ်ရောက်လာတယ်ဒါဝိဒ်ကတော့ပုံမှန်เนาะအငယ်ဆက်ခွန်မှာတွေ့ရတယ်ယေရှဲကတော့ဒါဝိဒ်ကိုခေါ်ပြီးတော့မင်းရဲ့အကိုတွေဟိုမှာစစ်တပ်ထဲမှာเนาะမင်းတို့အခြေအနေသွားကြည့်လိုက်ပါဦးဆိုပြီးတော့သွားခိုင်းလိုက်တဲ့အခါမှာဒါဝိဒ်ကလည်းသူ့အကိုတွေစီမှာเนาะဟိုမှာထမင်းသွားဖို့သွားနေတဲ့ချိန်မှာအဲ့ဒီအတန်ကိုသူကြားတယ်သူ့တိုးတွေကိုအငယ်20မှာမနဲ့စောထား၍တိုးတို့ကိုတိုးထိတ်မှာအပ်ပြီးတော့တေးသေးချအပ်ပြီးတော့သူ့အဖေမှာထားတဲ့အတိုင်းစားစရာကိုယူပြီးတော့ရိတ်ခါကိုယူပြီးတော့ဣသေလတက်တွေရှိတဲ့နေရာကိုသွားတယ်ဆိုတာကိုတွေ့ရတယ်အဲ့ဒီမှာသူကသွားပြီးတော့เนาะသူ့အကိုတွေစီမှာသွားတဲ့ချိန်မှာအငယ်23မှာသူတို့စကားပြောတဲ့ချိန်မှာဖိလိတိလူဂေါသမြို့သားဂေါလိအမည်ရှိသောသူရဲသည်ဖိလိတိတက်တဲ့ကထွက်လာ၍တမန်ကဲ့သို့ပြောဆိုသည်ကိုဒါဝိဒ်သည်ကြားလေ၏ဣသေလလူအပေါင်းတို့သည်ထိုသူကိုမြင်သောအခါအလွန်ကြောက်ရွံ့၍ပြေးကြ၏အဲ့ဒီအတန်ကိုဒါဝိဒ်ကလည်းကြားတယ်ဒါပေမဲ့အဲ့ဒီအတန်ကိုကြားတဲ့ဣသေလလူတွေကဘာလုပ်လဲကြောက်လို့ထွက်ပြေးတယ်ဒါပေမဲ့ဒါဝိဒ်ကတော့အဲ့ဒါကိုကြားတဲ့အခါမှာအဲ့လူဘာတူလဲအဲ့လူကဘာတူလဲတုံ့ပြန်မှုကမတူဘူးသူကဟာဒီလူကဘာတူလဲအဲ့ဒီလူကိုတတ်ရင်ရောငါတို့ဖယားကိုဒီလိုမျိုးเนาะအမျိုးမျိုးပြောတဲ့လူကိုတတ်ရင်ဘာအကျိုးတွေရမလဲဆိုတော့သူအဲ့ဒါကိုပို့ပြီးတော့စိတ်ဝင်စားတယ်ဒီဂေါလိရဲ့အတန်ကသူ့ကိုမလွှမ်းမိုးနိုင်ဘူးဘာကြောင့်လဲအဲ့မှာသူအဲ့လိုမျိုးပြောတဲ့ခါမှာအဲ့လူကိုတတ်တော်သူအားတဲ့ဘာအကျိုးတွေရမလဲဆိုသူကပြောပြတယ်အဲ့ဒီလိုမျိုးပြောတဲ့ဟာကိုသူ့အကိုအငယ်28မှာသူ့ရဲ့အကိုအေလီယာဘကကြားပြီးတော့တဲ့ဒါဝိဒ်ကိုသူဒေါသထွက်တာငယ်28မှာဒါဝိဒ်ကအဲ့လိုမျိုးဟာအဲ့လူရဘာမို့လို့လဲဘာဖြစ်လို့ငါတို့ဖခင်ကိုဒီလောက်စော်ကားရမှာလဲဘာဖြစ်လို့ဖခင်ရဲ့လူတွေကိုဒီလောက်တောင်မှစော်ကားရမှာလဲဆိုတော့ तू ကနော် तू အထဲမှာဖြစ်နေတဲ့ခါမှာ तू အကိုကနင်ဒီမှာဘာလာလောက်တာလဲအကိုကစကားပြောရမယ်ဆိုလို့ရှင်အကိုကစကားနဲ့ပြောနင်ဒီမှာဘာလာလောက်တာလဲနင်တိုးတွေကိုဘု து လက်ထဲမှာအပ်ထားပြီးတော့ဒီနေရာနင်ဒီမှာနင်ဘာလာရှာတာလဲဘာရှာရှည်တာလဲဆိုတော့အကိုကသူ့ကိုဟောက်ထက်လိုက်တယ်နင်ကတော်တော်မာနကြီးတာပဲတဲ့နော်အကိုကပြောတယ်နင်စိတ်နှလုံးစိုးညစ်တာကိုငါတို့သိတယ်တဲ့နင်ပွဲကိုဒီစစ်ပွဲကိုကြည့်ဖို့ပဲနင်လာတာမဟုတ်ဘူးလားဆိုပြီးတော့အကိုတွေကဒါဝိဒ်ကိုပြောတယ်ဆိုတော့အဲ့ဒီမှာဒါဝိဒ်ကနောက်ထပ်အတန်တစ်ခုသူကကြားရတယ်ပထမကဂေါလိရဲ့အတန်အမျိုးမျိုးသူတို့ကိုဆွဲချမယ်ချိန်ချောက်မယ်တပ်ဖြတ်မယ်ဆိုတဲ့အတန်ကိုကြားရတယ်အဲ့ဒါကို तू ကဟာဒီလူကဘာမလို့လဲလို့ပြောတဲ့ချိန်မှာနောက်ထပ်အတန်တစ်ခု तू ကြားရတယ်ဘသူအတန်ဆိုသူ့အကိုရဲ့အတန်သူ့အကိုရဲ့အတန်ကဘာလဲဆိုရင်မင်းဒီမှာဘာလာရှာရလဲမင်းနဲ့ဘာဆိုင်လဲမင်းကတော်တော်မာနကြီးတာပဲမစီမဆိုင်နော်မင်းကဘာလုပ်နိုင်မှာမလို့လဲအိမ်မှာရှိတဲ့တိုးနော်အနေစုကိုနင်သွားထိမ့်ဖို့ပဲနင်အဲ့ဒါကိုမထိမ့်မဲ့ဒီမှာဘာလာရှာတာလဲဆိုပြီးတော့သူ့အကိုတွေကသူ့အမျိုးမျိုးအပြစ်တင်နေဆိုတော့တွေ့ရတယ်ဒီနေ့ကျမတို့လေဖခင်သခင်ကကျမတို့တိုက်ရမယ့်အရာတွေကိုကျမတို့ကိုဘယ်လိုပြောမလဲကျမတို့အသက်တာမှာအမျိုးမျိုးဒီအတန်တွေကျမတို့ကိုတိုက်ခိုက်နေတဲ့အရာတွေမြောက်များစွာရှိတဲ့အထဲမှာဖခင်သခင်အထိုအရာကိုတိုက်ခိုက်ဖို့ရန်အတွက်ဒီနေ့ဖခင်သခင်မှာလက်နဲ့ရှိပြီးသားဖြစ်တယ်အဲ့ဒီလက်နဲ့ကလေအပြင်မှာလိုက်ရှာလို့တင်တွေ့မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒီရန်သူတွေကိုသင်အောင်မြင်ဖို့ရန်အတွက်သင်တိုက်ရမယ့်တာဝန်မှာအဲ့ဒီလက်နဲ့ကတခြားမဟုတ်ဘူးအဲ့ဒီလက်နဲ့ကသင်ပဲဖြစ်တယ်ဒါပေမဲ့သင်မတိုက်နိုင်အောင်ရန်သူကသင်ကိုမျိုးမျိုးဆွဲချမှာဖြစ်တယ်ဂေါလက်ကတော့မျိုးမျိုးဆွဲချတယ်ဒီနေရာမှာနောက်ထပ်အတန်တစ်ခုကဘာလဲဆိုမနာလိုတဲ့ညီကိုစီကနေအတန်ကြားရတယ်တခါတလေရန်သူရဲ့အတန်ထက်ညီကိုတွေရဲ့အတန်တွေကပိုနာတတ်တယ်ညီကိုတွေကကိုယ်အမျိုးမျိုးဆွဲချတဲ့အတန်နော်တခါလေကျမတို့ဂေါလက်တွေကအဝေးကနေဂေါလက်တွေဖြစ်တယ်လို့ဖြစ်နိုင်တယ်လို့အနီးဆုံးမှာရှိတဲ့အတန်တွေလည်းဖြစ်နိုင်တယ်အနီးဆုံးကလူတွေကကျမတို့အကြောင်းကိုကောင်းကောင်းသိတယ်လေအဝေးကလူကတော့ထားလိုက်ပါတော့အနီးကလူကကောင်းကောင်းသိတယ်
အဲ့ဒီမှာသူတို့ကအမြဲတမ်းပြောတယ်နင်ကဘာလုပ်နိုင်မှာမို့လို့လဲနင့်ကိုနေလဲကြည့်ပါဦးနင်ကသာလူရှိမှသူတို့လှုပ်တယ်အိမ်မှာနင်းတယ်လို့ရှိနေတဲ့ဟာကိုအမျိုးမျိုးအနီးကပ်ကလည်းအတန်နဲ့ကျွန်တော်တို့ကိုဆွဲချဖို့စ조사မှာဖြစ်တယ်ဒါပေမဲ့အဲ့ဒီချိန်မှာဒါဝိဒ်ကဂေါလဲအတန်ကိုလည်းသူဂယုမဆိုင်ဘူးသူအနီးကပ်ဆုံးအကိုတွေရဲ့အတန်ကိုလည်းသူဂယုမဆိုင်ဘူးဘာဖြစ်လို့လဲအငယ်30ခွန်မှာကျွန်တော်ဘာတွေ့ရတယ်လဲဆိုလို့ရှင်ထာဝရဘုရားသည်တဲ့ဒီနေရာမှာတော့အငယ်30ခွန်မှာတော့ထာဝရဘုရားအသင်းနဲ့အတူပါရှိပါစေတော့လို့ရှောလုကပြောတယ်ဒါပေမဲ့ဒါဝိဒ်ကအဲ့ဒီအတန်တွေကိုဂယုမဆိုင်တာကဘာကြောင့်လဲဆိုတော့သူကဖခင်ရဲ့အတန်နဲ့ယဉ်နေတော်သူဖြစ်တယ်ဖခင်ရဲ့အတန်နဲ့သူကျွမ်းဝင်ပြီးသားဖြစ်တယ်ဒါကြောင့်မလို့ဂေါလိရဲ့အတန်ကိုသူမကြောက်ဘူးသူ့အကိုတွေရဲ့ပြောတဲ့စကားသံတွေနဲ့သူကနောက်မဆုတ်ဘူးဘာကြောင့်လဲဖခင်ရဲ့နှလုံးသားနဲ့ယဉ်နေပြီးတော့ဖခင်ရဲ့နှလုံးသားကအတန်ကိုသူကယဉ်နေပြီးသားဖြစ်လို့ဖြစ်တယ်ဒီနေ့ကျွန်တော်တို့ဘယ်အတန်ကိုနားထောင်မလဲဆိုတာကိုဘယ်သူကမှကျွန်တော်တို့ကိုအတင်းအဓမ္မနားထောင်ခိုင်းတာမဟုတ်ဘူးမိမိရဲ့ရွေးချယ်မှုပဲဖြစ်တယ်ယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်လာတယ်လို့နှုတ်ကပတ်တော်ကပြောတယ်ယောမဩဝါဒစာထဲမှာဂေါလိရဲ့အတန်ကိုသင်နားထောင်မယ်ဆိုလို့ရှိရင်ဂေါလိရဲ့ပြောတဲ့စကားတွေရဲ့နဲ့ပတ်သက်တဲ့ယုံကြည်ခြင်းရှိလာမှာဖြစ်တယ်နော်ညီကိုတွေရဲ့အတန်ကိုပဲနားထောင်မယ်ဆိုလို့ရှိရင်ညီကိုတွေပြောတဲ့စကားတွေကိုပဲသင်ယုံကြည်လာမှာဖြစ်တယ်ငါကလူရှိမှလှုပ်ပြချင်တာလားဘယ်လိုလဲသူတို့ပြောတာဟုတ်မယ်ထင်တယ်အဲ့ဒါမဲ့ဖခင်ရဲ့အတန်ဖခင်သခင်နဲ့သင်ယဉ်နေကျွမ်းဝင်မယ်ဆိုလို့ရှိရင်ဖခင်သခင်သင်ကိုပြောတဲ့အတန်ကိုသင်ယုံကြည်လာမှာဖြစ်တယ်အတန်တွေကတော့ဘက်ဆောင်ကနေလာမှာပဲဒါမဲ့သင်ဒီကနေ့ဘယ်သူအတန်ကိုဒါဝိဒ်ကနေပြီးတော့ဖခင်နဲ့ယဉ်နေကျွမ်းဝင်တဲ့အခါမှာသူကဖခင်ရဲ့စကားသံကိုသူကြားပြီးတော့နားထောင်ပြီးတော့ဂေါလက်ကိုလည်းသူမကြောက်ဘူးညီကိုပြောတဲ့စကားတွေလည်းသူကထားလိုက်တယ်လိုက်မဖြေရှင်းဘူးမြန်မာစကားပုံမှာရှိတယ်လေခွေးဟောင်တိုင်းထားကြည့်ဖို့လိုလားခွေးဟောင်တိုင်းထားကြည့်ဖို့လိုလားမလိုဘူးတချို့အတန်တွေကိုကျွန်တော်တို့ဒီတိုင်းထားဖို့ဖြစ်တယ်အာမင်ဒီတိုင်းထားဖို့ပဲဖြစ်တယ်ဘာဖြစ်လို့လဲအဲ့ဒီအတန်ထက်ဘုရားအတန်ကပို့ပြီးတော့အရေးကြီးတယ်အဲ့ဒီအတန်ထက်အသက်ရှင်တော့ဘုရားရဲ့စကားတဲ့ကျွန်တော်တို့ကြားဖို့လိုတယ်ကျွန်တော်ပတ်ဝန်းကျင်မှာအတန်တွေအများကြီးရှိတယ်ဂေါလက်လူမျိုးချိန်ချောက်နေတဲ့အရာတွေများစွာရှိတယ်ဒါဝိဒ်ရဲ့အကိုလိုမျိုးကျွန်တော်တို့ကိုဆွဲချခြင်းတဲ့အတန်တွေအများကြီးရှိတယ်ဒါပေမဲ့ဒီကနေ့အဲ့ဒီအတန်တွေထက်ဘုရားရဲ့အတန်တွေကိုနားထောင်တတ်တော်သူဖြစ်ဘုရားကောင်းချီးပေးပါစေအာမင်ဘုရားရဲ့အတန်ကိုဆက်ပြီးတော့နားထောင်ရအောင်ဆိုတော့အဲ့ဒီရန်သူတွေဒီနေ့ကျွန်တော်တို့တိုက်ခိုက်နေတဲ့အရာတွေကိုဒီနေ့အနိုင်ယူဖို့ရန်အတွက်ဘုရားသခင်ကဘသူ့ကိုအသုံးပြုမှာလဲဆိုသင်ကိုပဲအသုံးပြုမှာဖြစ်တယ်ဣသရေလစစ်တပ်တွေအဲ့ဒီမှာအပြည့်ရှိနေတယ်ဒီစစ်သားတွေကစစ်မှုမှာကျွမ်းကျင်သောသူတွေဖြစ်တယ်ဒါပေမဲ့အဲ့ဒီနေရာမှာစစ်တိုက်ဖို့ရန်အတွက်ဘုရားသခင်ကစစ်တပ်တွေကိုအသုံးမပြုဘူးဂေါလက်ကိုပဲနားထောင်ပြီးတော့ကြောက်ရွံ့နေတဲ့လူတွေကိုအဲ့ဒီဂေါလက်ကိုတိုက်ဖို့ဘုရားမသုံးဘူးနော်သူတို့ရဲ့အေယာမကြီးနော်ဒီတကယ်ဘီလူးကြီးရန်သူကိုတိုက်ဖို့ရန်အတွက်အဲ့ဒီနေရာမှာဘုရားကဘသူ့ကိုအသုံးပြုတယ်လဲဆိုလို့ရှိရင်ဂေါလက်ရဲ့အတန်ကိုမမှုဘူးပတ်ဝန်းကျင်ရဲ့အတန်ကိုမမှုဘဲနဲ့သူ့ရဲ့အတန်တော်နဲ့ကျွမ်းဝင်သောဒါဝိဒ်ကိုရွေးချယ်ခဲ့တာဖြစ်တယ်ဒီနေ့သင်ရဲ့ရှေ့မှာမတည့်ရနေတဲ့ဂေါလက်ကြီးကိုသင်အနိုင်ယူဖို့ဆိုလို့ရှင်ဂေါလက်ရဲ့အတန်ကိုနားထောင်နေတယ်သင်နိုင်ယူမှာမဟုတ်ဘူးသင်ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့အဖြစ်အပျက်ရဲ့အခြေအနေတွေကိုပဲနားထောင်မယ်ဆိုလို့ရှင်တော့သင်ဒီရန်သူကြီးကိုသင်အနိုင်ယူနိုင်မှာမဟုတ်ဘူးဘယ်သူကပဲအနိုင်ယူနိုင်မလဲဖခင်ရဲ့အတန်နဲ့ယဉ်နေကျွမ်းဝင်၍ဖခင်ရဲ့အတန်နဲ့
ပြေဝတော့ဖယားရဲ့အတန်ရဲ့လွမ်းမိုးခြင်းခံရတော့ဒါဝိဒ်ကိုသာဖယားကရွေးချယ်မှာဖြစ်တယ်အာမင်ဆိုအဲ့ဒီမှာစစ်တိုက်ဖို့ဒါဝိဒ်ကသူပြောတဲ့အတန်ကိုကြားတဲ့အခါမှာသူ့ကိုရှောလုစီကိုယူလာတယ်ခေါ်လာတယ်အဲ့မှာရှောလုကလည်းမေးတယ်ဟာမင်းကလူငယ်လေးပဲရှိသေးတယ်ဒီရန်သူကြီးကိုမင်းဘယ်လိုနိုင်မလဲစစ်တပ်တွေ experience တွေနဲ့အများကြီးပြည့်စုံတဲ့နော်စစ်တပ်တွေကတောင်မှကြောက်နေတဲ့ဟာကိုမင်းကဘယ်လိုလုပ်ပြီးတော့ဒီရန်သူကိုနိုင်မှာလဲလို့ရှောလုကဒါဝိဒ်ကိုမေးတဲ့အခါမှာရှောလုကိုဒါဝိဒ်ကဘာပြောဆိုအငယ်34နဲ့39မှာဘာပြောရဲဆိုကျွန်တော်လေတဲ့ကျွန်တော်ရဲ့အဖေရဲ့တိုးတွေကိုထိန်းတဲ့အခါမှာတဲ့ခြင်သိပ်တွေလာတယ်တဲ့ဝက်ဝွန်တွေလာတယ်တဲ့ဒါပေမဲ့အဲ့ဒီခြင်သိပ်တွေကကျွန်တော်ရဲ့တိုးထိန်းနေတဲ့တိုးတွေကိုကိုက်စားတဲ့အခါမှာတဲ့ခြင်သိပ်နှုတ်ကနေပြီးတော့ကျွန်တော်ရဲ့တိုးကိုကျွန်တော်ပြန်ဆွဲနှုတ်တယ်ဝက်ဝွန်တွေရဲ့နှုတ်ကနေပြီးတော့ကျွန်တော်ရဲ့တိုးကိုကျွန်တော်ပြန်ဆွဲနှုတ်တယ်တဲ့ပြီးသူတို့ရဲ့မိုးစိတ်ကနေကျွန်တော်ကင်ပေါက်ပြီးတော့အဲ့ဒီဝက်ဝွန်ကြီးကိုကျွန်တော်တတ်တယ်တဲ့အဲ့သူ့စကားမယုံရင်စမ်းစာထဲမှာရှိတယ်အကုန်ရှိတယ်အငယ်34နဲ့39တိုးတဲ့ငယ်ကိုတိုးစုတွေကသူတို့ကိုက်ချီတဲ့အခါမှာတဲ့နောက်35 36 39ကြည့်အောင်ကျွန်တော်လက်ရိပ်တတ်တယ်တိုးတဲ့ငယ်တော့သူတို့ဗဇက်ထဲကနေပြီးတော့နှုတ်ယူတယ်ဝန်နဲ့ကျွန်တော်ကိုပြန်ရွေ့ကိုက်တော့ခါတဲ့ဝက်ဝွန်ရဲ့မုတ်စိတ်ကိုကင်ပြီးတော့တခါတည်းရိုက်တတ်တယ်စဉ်းစားကြည့်ဝက်ဝွန်ရဲ့မုတ်စိတ်ကိုရိုက်ပြီးတော့ကင်ပြီးတော့တခါတည်းရိုက်တတ်တယ်ဆိုတော့အဲ့ဒီမှာဘာလဲဆိုဣသရေလလူတွေစစ်တပ်တွေကကြောက်ရွံ့နေတဲ့အရာသူတို့ကလည်းအယမ်းကြောက်နေတယ်ဒါပေမဲ့သူတို့ကစစ်မှုမှာတကယ် experience ကျွမ်းကျင်တော်သူဖြစ်တယ်ဒါဝိဒ်ကတော့ဘုရားသခင်ကသူ့ကိုဘယ်နေရာမှာ train လုပ်ခဲ့ဆိုတော်ထဲမှာသူရှိတဲ့အခြေအနေမှာသူ့ကို train လုပ်ပေးခဲ့တာဖြစ်တယ်ဒါပေမဲ့သူတို့ကရန်သူပေါ်မှာတုံ့ပြန်မှုလုံးဝမတူဘူးဘာကြောင့်လဲဖခင်ရဲ့အတန်ကိုကြားထားတော်သူဖြစ်တယ်ဒီနေ့ဖခင်သခင်ကတင့်ရဲ့ရန်သူကိုတိုက်ဖို့တင့်ကိုခိုင်းတဲ့အခါမှာတင့်မှာလိုအပ်တဲ့အတွေ့အကြုံတွေပေးပြီးသားဖြစ်တယ်တင်ရှိနေတဲ့နယ်ပယ်ကနေသူ့ကိုပြန်တိုက်ဖို့ဖြစ်တယ်အာမင်တင်ပြန်စဉ်းစားကြည့်မယ်ဆိုတင့်ရဲ့အရင်တော့တင့်ရဲ့အတွေ့အကြုံတွေကရန်သူကိုတိုက်ဖို့ရန်တဲ့ဖခင်သခင်ပြန်ပြီးတော့အသုံးပြုမှာဖြစ်တယ်ဖခင်ကလေဘယ် experience ကိုမှအလဟတာမထားဘူးနော်သင်ကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေကြုံခဲ့သမျှအရာတွေအားလုံးကယနေ့သင်အောင်မြင်ခြင်းရဖို့ရန်အတွက်ပြန်ပြီးတော့အသုံးပြုဖို့ဘုရားသခင်ပြန်အသုံးပြုစေချင်တာဖြစ်တယ်အာမင်ဒါကြောင့်သင်ဘာမှမတတ်နိုင်ဘူးလို့မပြောပါနဲ့သင်မှာ experience တွေအများကြီးရှိတယ်ဘုရားပေးတဲ့အတွေ့အကြုံတွေဖြစ်တယ်သင်ဘဝမှာကြုံဆုံခဲ့သမျှအရာတွေကဒီရန်သူကိုတိုက်ဖို့အစဉ်သင်ကိုပြင်ဆင်ထားတာဖြစ်တယ်လူတိုင်းမှာဘုရားသခင်ကကြိုတင်ပြင်ဆင်ထားတဲ့ပြင်ဆင်ရာကာလရှိတယ်သင်တီးလိုက်တဲ့ချိန်မှာတီးလိုက်တာတီးမတီးဘုရားကသင်ကို training ပေးနေတာဖြစ်တယ်အာမင်ဘုရားကသင်ကို training ပေးနေတာဖြစ်တယ်အဲကြောင့်ဘုရားသခင်သင်ရဲ့အတွေ့အကြုံတွေပြန်ပြီးတော့အသုံးပြုပြီးတော့ဒိုရာနဲ့ရန်သူကိုအောင်မြင်ဖို့ရန်အတွက်သင်ကိုပြန်အသုံးပြုချင်တာဖြစ်တယ်နောက်တစ်ခုဘုရားသခင်ကသင်ရဲ့ဘယ်အရာတွေကိုအသုံးပြုမှာလဲဆိုလို့ရှိရင်အငယ်38ကနေ39ကိုကြည့်တဲ့အခါမှာရှောလုကလည်းဒါဝိဒ်ကိုမိမိအဝတ်ကိုဝတ်စေတယ်တဲ့ဆိုတော့ရှောလုကရှင်ဘုရင်ဖြစ်တယ်ရှောလုကလည်းဣသရေလလူတွေအားလုံးထက်ခေါင်းတစ်လုံးစာပုံမြင့်တယ်လို့ကျမ်းစာထဲမှာရှိတယ်နော်သူကအရက်ထောင်မောင်းဖြစ်တယ်ဒါပေမဲ့အဲ့ဒီရှောလုကလည်းဒီဂေါလက်ကြီးကိုသူမတိုက်ရင်စစ်မှုမှာကျွမ်းကျင်တဲ့ရှောလုတွေဣသရေလလူတွေကလည်းဘာမှမတိုက်ရဲဘူးဒါပေမဲ့အဲ့ဒီချိန်မှာဒါဝိဒ်ကလာပြီးတော့ဒီလူကိုတတ်ရဲတယ်ဆိုတာကဘာကြောင့်လဲဖခင်ရဲ့အတန်ကြောင့်ပဲခြားနာစေတာဖြစ်တယ်ဆိုတော့ရှောလုကလည်းအေးအဲ့ဒါဆိုလို့ရှိရင်မင်းတိုက်မယ်ဆိုလို့ရှိရင်လဲငါရဲ့ဝတ်စုံကိုယူသွားလိုက်မင်းဒီလိုမျိုးဒီဝတ်စုံလေးနဲ့မဖြစ်ဘူးနော်ဒါဝိဒ်ကတိုးကြောင်းနေတဲ့နေရာကနေပြီးတော့လာတာဖြစ်တယ်ဆိုတော့သူ့ပုံစံကစစ်တိုက်မဲ့ဝတ်စုံလုံးဝမဟုတ်ဘူးအေးစစ်တိုးကြောင်းနေတဲ့နော်ဝတ်စုံလေးနဲ့သူလာမှာပဲဒါပေမဲ့အမှရှောလုကဟာဒီပုံစံနဲ့နေမဖြစ်ဘူးမငါဝတ်စုံနဲ့ဝတ်ကြည့်လိုက်ပါဦးဆိုပြီးတော့ရှောလုကသူ့ဝတ်စုံကိုဒါဝိဒ်ကိုဝတ်ခိုင်းတယ်ဝတ်လိုက်တဲ့ခါမှာဒါဝိဒ်နဲ့ကလုံးဝ
fit မဖြစ်ဘူးနော်ဒီမှာကလေးလေးတွေငယ်တော့အဖေတွေအမေတွေရဲ့ကုတ်အင်ကြီးတွေဝတ်တဲ့ခါမှာနော်ကုတ်ဆိုဒီလောက်နော်ဒူးကောင်းဒူးအောက်ကိုခါတဲ့ခုတ်သူတို့ဖကုံးနေရလဲအကျဲဘယ်လိုလဲဖကုံးရလဲကျဲတဲ့ခါကျတော့သူတို့လမ်းလျှောက်တဲ့ခါမှာလုံးဝမလိုက်ဘူးနော်ငယ်တော့ဆိုလို့ရှင်နော်အမေတွေရဲ့တောင်းမြင့်ဖက်နှက်တွေနော်ကလေးလေးတွေဆိုခဏစီးတဲ့ခါမှာသူတို့တောက်တယ်ဘာဖြစ်လဲဆိုတခါတည်းချော်လဲသွားတယ်အဲ့ဆိုသူတို့အတွက်လှုပ်ထားတာမဟုတ်ဘူးဆိုအဲ့ဒီမှာဒါဝိဒ်ကလည်းရှောလုရဲ့အင်ဂျီတွေကိုဝတ်တဲ့ခါမှာအဲ့ဒီပုံစံဖြစ်မှာပဲအဲ့ဆိုရှောလုကလည်းငကိုကလေးကနော်ဣတိလလူထဲမှာအရက်နော်အရက်အရှိဆုံးဖြစ်တယ်နောက်ပြီးတော့ရှင်ဘရင်ဖြစ်တယ်စစ်သူရဲဖြစ်တဲ့ခါမှာသူရဲ့စစ်လက်နဲ့ဝတ်စုံတွေဝတ်ကြည့်တဲ့ခါမှာဒါဝိဒ်ကတော့တိုးထိန်လေးဆိုတော့သူနဲ့ဘလို့မှ fit ဖြစ်မှာမဟုတ်ဘူးအဲ့ဒါနဲ့ तू ကဘာပြောလဲ तू ဘရင်ကြီးကိုရှောလုမင်းကြီးဒီဟာတွေကျွန်တော်ကနဲ့ fit မဖြစ်ဘူးပြောဆိုကျွန်တော်နဲ့မကိုက်ဘူးဒါကြောင့်မလို့ဒါတွေကကျွန်တော်ဟာမဟုတ်ဘူးပေါ့နော်ကျွန်တော်ဟာမဟုတ်ဘူးဆိုတော့ तू ကဘာလုပ်လဲဒါတွေအားလုံးကိုချွတ်ပြီးတော့ तू ကဘာတော့ဆိုသူ့ရဲ့တောင်ဝေးကိုယူပြီးတော့နော်သွားပြီးတော့ तू အမတန်မှချောမွေ့တယ်ကြောက်ကဲ9လုံးကိုယူပြီးတော့ तू လောက်လွဲလေးနဲ့ तू ကစစ်ချီဖို့ तू သွားတာဖြစ်တယ်ဒီအရာကိုကြည့်တဲ့အခါမှာကျွန်တော်ဘာတွေ့ရနိုင်မလဲဆိုလို့ရှိရင်ဒီနေ့ဘုရားသခင်ကသင်ရဲ့ယံသူကိုသင်အောင်မြင်ဖို့ရန်အတွက်သင်ပိုင်ဆိုင်ထားတဲ့စုကျေးဇူးနဲ့ပဲသင်ကိုပြန်ပြီးတော့အသုံးပြုမှာဖြစ်တယ်အာမင်တရားသူများတွေလို့ဟောတတ်ချင်မှဟောတတ်မယ်ကိစ္စမရှိဘူးသူများတွေလို့တခြင်းဆိုတတ်ချင်မှဆိုတတ်မယ်ကိစ္စမရှိဘူးသင်ပါလုံနိုင်လဲသင်ရဲ့အရေးချင်းသင်ရဲ့စုကျေးဇူးကိုပဲဘုရားကဒီယံသူကိုနိုင်ဖို့အသုံးပြုမှာဖြစ်တယ်အာမင်အာမင်ဒါကြောင့်မလို့မောရှေကိုဘုရားမေးတယ်သင်လက်ထဲမှာပါရှိလဲမောရှေရဲ့ experience နဲ့ဒီဣသေလ6သိန်းကျော်ကိုဥဆောင်နိုင်ခဲ့တာဖြစ်တယ်ဒါဝိဒ်ကိုလည်းရှောလုရဲ့ဝတ်စုံကြီးနဲ့ဂေါလက်ကိုမတတ်ခိုင်းဘူးဒါဝိဒ်ကိုလည်းသူ့ရဲ့သုံးနေကြသူရှင်သိတ်တွေဝင်မလွန်နေနဲ့တိုက်တဲ့အခါမှာသူသုံးခဲ့တဲ့သူ့ရဲ့လောက်လွယ်လေးနဲ့ပဲသူကသွားတာဖြစ်တယ်သူ့ရဲ့တောင်ဝေးလေးနဲ့ပဲသူသွားတာဖြစ်တယ်ဒီနေ့ဘုရားသခင်ကတင့်ကိုခေါ်တဲ့အခါမှာတင့်ရဲ့ယံသူကိုတိုက်ဖို့ပြောတဲ့အခါမှာတင့်ကိုအမျိုးမျိုးချိန်ချောက်နေတဲ့ယံသူကိုတိုက်ဖို့ရန်အတွက်ဘုရားသခင်ကတင့်ကိုခေါ်တဲ့အခါမှာတင့်ရဲ့အထဲမှာထည့်ပေးထားတဲ့စုကျေးဇူးနဲ့တိုက်ဖို့ဘုရားကတင့်ကိုခိုင်းတာဖြစ်တယ်ဒါကြောင့်မလို့ကိုအထင်မသေးပါနဲ့သူများတွေကိုကြည့်ပြီးတော့သင်ကိုတိုက်ခိုင်းတာမဟုတ်ဘူးအာမင်များသောဖြင့်ကျမတို့ကသူများတွေကိုအားကြတယ်ဟာသူ့လိုပြောတတ်ချင်လိုက်တာသူ့လိုလှုပ်တတ်ချင်လိုက်တာသူ့လိုဆိုတတ်ချင်လိုက်တာသူ့လိုဟောတတ်ချင်လိုက်တာသူ့လိုဆုတောင်းတတ်ချင်လိုက်တာဆိုပြီးတော့ကျမတို့ကသူများတွေကိုပဲကြည့်နေတယ်ဒါပေမဲ့ဒီနေ့ဒီယံသူကိုတိုက်ဖို့ရန်အတွက်ဖခင်ကလိုအပ်တဲ့အရေးချင်းကိုတင့်ထဲမှာထည့်ပေးပြီးသားဖြစ်တယ်အာမင်တင့်ရဲ့နယ်ပယ်ထဲမှာတင်အကျွမ်းကျင်ဆုံးဖြစ်တယ်တင့်ရဲ့လက်ထဲမှာဘာရှိသလဲအဲ့ဒီအရာနဲ့ဒီယံသူကိုပြန်ပြီးတော့တိုက်ဖို့ဖြစ်တယ်တင့်ရဲ့အတွေ့အကြုံဘုရားသခင်တင့်ကိုဘာတွေကိုပေးထားပြီးပြီလဲထိုအရာတွေနဲ့သင်ဟာလုံလောက်စွာ training ရထားတော်သူဖြစ်တယ်အာမင်နောက်တစ်ခုကအငယ်45 46 48ကိုကြည့်တဲ့အခါမှာဆိုတော့ဒါဝိဒ်ကစဉ်းစားကြည့်ရမျက်စိနဲ့မြင်ရအောင်ဒီဂေါလက်ကြီးကို तू ကရင်ဆိုင်ဖို့သွားတဲ့အခါမှာနော်သူ့ဝန်ပလွင်တွေချင်းသိပ်တွေတတ်ခဲ့တဲ့အတွေ့အကြုံတွေရှိတယ်နောက်ပြီးတော့သူ့ရဲ့လောက်လွဲတွေနော်တောင်ဝေးနဲ့ तू ခြိတက်လာတာကိုမြင်တဲ့အခါမှာဂေါလက်ကြီးကသူ့ကိုဘာလုပ်လဲဆိုသူ့ဟားတိုက်တယ်အမလေးနေကငါ့ကိုခွေးလို့ထင်နေလားငါလိုမျိုးလူကြီးကိုလူထွားကြီးကိုတိုက်ဖို့ရန်အတွက်နင်ကနော်ငါ့ကိုများခွေးလို့များမှတ်နေလားဆိုပြီးတော့ရန်သူကသူ့ဟားတိုက်တယ်ဒါပေမဲ့ဒါဝိဒ်ကဘာပြန်ပြောလဲဒါဝိဒ်ကတင်သည်တဲ့အငယ်45မှာဓားတွေလှန်တွေကိတုံတွေပါလဲငါထံသို့လာတယ်တဲ့ငါသည်သင်ကျိန်းပသောဣသရေလဘိုလ်ခြေတို့၏ဖျားသခင်ကောင်းကင်ဘိုလ်ခြေရှင်ထာဝရဘုရား၏နာမတော်ပါလဲသင်ရှိရသို့လာ၏တဲ့အာမင်ဒီနေရာမှာကျွန်တော်ရဲ့အကြီးမားဆုံးသောလက်နက်ကပါလဲဆိုလို့ရှင်
ကောင်းကင်ဘိုးချေရှင်ထာဝရဘုရားဤနာမတော်အဲ့ဒါကိုသူဟစ်ကြွေးပြီးတော့ရန်သူစီကိုပြေးပြီးတော့သူရန်သူကိုတိုက်လိုက်တဲ့အခါမှာဘာဖြစ်သွားလဲဂေါလက်ကြီးကလဲကျသွားတာဖြစ်တယ်ကျမတို့ရဲ့အကြီးမားဆုံးလက်နဲ့ကလေကျမတို့ရဲ့အတန်ဖြစ်တယ်ဘာအတန်လဲဆိုလို့ရှိရင်ထာဝရဘုရားကြီးနာမတော်ကိုချီးမွမ်းသောအတန်ဖြစ်တယ်ဒါဝိဒ်ကထာဝရဘုရားရဲ့နာမတော်နဲ့မင်းကိုငါတိုက်တယ်လို့သူဟစ်ကြွေးပြီးတော့နော်သူကလောက်လွဲနဲ့ပြစ်လိုက်တဲ့အခါမှာရန်သူရဲ့နှစ်ဖူးကိုတခါတည်းမှန်ပြီးတော့ရန်သူကအဲ့ဒီမှာချက်ချင်းလဲကျသွားတာဖြစ်တယ်ဒီနေ့သင်ရဲ့ရန်သူသင်ရဲ့ဂေါလက်ကိုသင်တိုက်ဖို့သွားတဲ့အခါမှာကျမတို့ရဲ့အတွေ့အကြုံတစ်ခုနဲ့ဘယ်နိုင်မှာမဟုတ်ဘူးကျမတို့ရဲ့စုကျေးဇူးတွေလည်းအကျုံးဝင်ပါတယ်ဒါပေမဲ့ဒီကနေ့ကျမတို့ထိုအရာတွေအားလုံးကဖခင်ရဲ့နာမတော်မပါနဲ့အချီးနှီးပဲဖြစ်တယ်ဖခင်ရဲ့နာမတော်ကလေကျမတို့ရဲ့အောင်မြင်ခြင်းပဲဖြစ်တယ်သိလားဘာဖြစ်လို့လဲဆိုတော့ကျမတို့ဆုတောင်းတဲ့အခါမှာကျမတို့ဘယ်လိုဆုတောင်းကြလဲအဆုံးသတ်မှာယေရှုနာမ၌ဆုတောင်းပါ၏တခါလေကျမတို့အဲ့ဒါကိုလေဆုတောင်းအဆုံးသတ်လောက်ပဲကျမတို့ကအသုံးပြုတတ်ကြတယ်ဟုတ်လားမသိဘူးတခါလေဆုတောင်းပြီးတော့ယေရှုနာမ၌ဆိုပြီးတော့အာမင်ဆိုပြီးတော့အာရပါရနော်ဂျားထဲမှာဘာတောင်းလို့တောင်းမှမသိဘူးယေရှုနာမအော်အေဒါအဆုံးသတ်ဆိုပြီးတော့ကျမတို့ယေရှုနာမကိုဆုတောင်းချက်အဆုံးသတ်လောက်နဲ့ပဲကျမတို့ကသုံးတတ်ကြတယ်ဒါပေမဲ့ဒီကနေ့ကျမပြောချင်တယ်ယေရှုနာမကဘယ်လောက်တောင်မှတကိုးကြည့်လဲသိလားဖိလိပ္ပိ2ကိုတစ်ချက်လောက်ကြည့်ရအောင်ဖိလိပ္ပိဩဝါဒစာအခန်းကြီး2မှာအငယ်8 9 10 11အငယ်8လောက်ကနေကျွန်မဖတ်ချင်တယ်ထို့သောလူဤဂုံအင်္ဂါလက္ခဏာနဲ့ပြည့်စုံလျက်အသေးခံခြင်းသာမဟုတ်လက်ဝါးကားတိုင်းမှာအသေးခံခြင်းတိုင်အောင်အစေကျွန်ခံ၍ကိုနှိမ့်ချတော်မူ၏နော်ယေရှုရဲ့နှိမ့်ချခြင်းကိုပြောတာဖြစ်တယ်လက်ဝါးကားတိုင်းမှာနော်အသေးခံသည့်တိုင်အောင်နှိမ့်ချတယ်တဲ့ထို့ကြောင့်တဲ့နော်ဖျားသခင်သည်ကိုရောကိုအလွန်ချီးမြှောက်ဘွဲ့နာမတကာတို့ထက်ကြီးမြတ်သောဘွဲ့နာမကိုပေးသနာတော်မူ၏အကြောင်းမူကားကောင်းကင်တတဝါမြေကြီးတတဝါမြေကြီးအောက်၌ရှိသောတတဝါတီးဟူသောခတ်သိမ်းသောတတဝါတို့သည်ယေရှု၏ဘွဲ့နာမတော်ကိုဒူးထောက်၍ယေရှုခရစ်သည်သခင်ဖြစ်တော်မူသည်ဟုနှုတ်ဖြင့်ဝန်ခံသဖြင့်ခမဲတော်ဖခင်၏ဘုန်းအသရေတော်ကိုထင်ရှားစေမည်အကြောင်းတည်းဒီနေ့မှာယေရှုရဲ့နာမကနာမတကာတို့ထက်ကြီးမြတ်သောဘွဲ့နာမဖြစ်တယ်အဲ့ဒီဘွဲ့နာမကိုကောင်းကင်တတဝါမြေကြီးတတဝါမြေကြီးအောက်၌ရှိသောတတဝါဒီဟူသောခတ်သိမ်းသောတတဝါတို့သည်တဲ့ယေရှုရဲ့ဘွဲ့နာမတော်ကိုဒူးထောက်၍သခင်ဖြစ်ကြောင်းကိုနှုတ်ဖြင့်ဝန်ခံရမယ်ဒီနေ့ယေရှုရဲ့နာမကလေနာမတကအားလုံးတို့ရဲ့အထက်မှာရှိတယ်တင့်ကိုဆွဲချနေတဲ့အရာတွေကဘာတွေလဲသူ့နာမည်နဲ့သူရှိတယ်ဟုတ်တယ်ဟုတ်တင့်ကိုတိုက်ခိုက်နေတဲ့အရာတွေကဘာနာမည်ဘာလို့ခေါ်လဲယောဂါလားယောဂါမှာလည်းသူ့နာမည်ရှိတယ်နော်သွေးတိုးလားကင်ဆာလားနော်စီးချိုလားဒါမှမဟုတ်ရင်လေတင့်ကိုဆွဲချနေတာငွေကြေးပြဿနာလားအကျွေးလားတင့်ကိုဆွဲချနေတဲ့အရာတွေကဘာတွေလဲသူ့နာမည်နဲ့သူရှိတယ်ဒါပေမဲ့အဲ့ဒီအရာတွေအားလုံးကိုတိုက်ဖို့ရန်အတွက်အဲ့ဒီနာမည်တွေထက်ကြီးမြတ်တဲ့နာမလိုတယ်မဟုတ်ဘူးလားစ
ဆိုတော့တင့်ကိုဆွဲချနေတဲ့အရာတခါလေကြီးကြီးမားမားတင့်ကိုဆွဲချတင့်ခေါင်းကိုဖော်လို့မဖော်ရဲလောက်အောင်လူရှိမှတင့်ခေါင်းကိုမဖော်ရဲလောက်အောင်ဆွဲချနေတဲ့အရာကဘာလဲအဲ့ဒါထက်ကြီးမြတ်ဖို့တော့လိုတယ်မဟုတ်ဘူးလားအဲ့ဆိုအဲ့ဒါထက်ကြီးမြတ်တာကဘာလဲခုနကကျွန်တော်တို့ဖတ်သွားတဲ့ကျမ်းစာထဲမှာဘယ်လိုရေးထားလဲကောင်းကင်အောက်မြေကြီးပေါ်မြေကြီးအောက်ခတ်သိမ်းသောတတော်ရဲ့အထက်မှာရှိတယ်ဗျာအာမင်အဲ့ဒါကဘာလဲယေရှုရဲ့နာမဖြစ်တယ်ယေရှုရဲ့နာမဖြစ်တယ်ဒီနေ့ဂေါလိယက်ထက်ယေရှုရဲ့နာမယေရှုတာမဟုတ်သေးဘူးယေရှုရဲ့နာမနော်နာမယေရှုလို့တာမပြောဘူးကျွန်မတနေ့ကျအဲ့ဒီ revelation ကျွန်မရလိုက်တဲ့အခါမှာလေကျွန်မယုံကြည်ခြင်းလုံးဝပြောင်းလဲသွားပြီးတော့ကျွန်မရဲ့အမြင်လည်းလုံးဝပြောင်းလဲသွားတာဖြစ်တယ်တနေ့ကျွန်မအဲ့မှာကလေးသမီးငယ်လေးကိုကျွန်မချော့နေတာဒီမှာလည်းကျွန်မအရင်တော့တက်သေးခံပြီးကျွန်မသမီးငယ်လေးကိုကျွန်မချော့နေတဲ့အခါမှာကျွန်မအဲ့ဒီသချင်းကိုဆိုနေတာဘာလဲဆိုတော့ကျွန်မဒီသချင်းကိုပဲဖုန်းနဲ့ပေါ့နော်သချင်းကိုဘာလဲဒီ hill song ရဲ့သချင်း what a wonderful name the name of Jesus အဲ့သချင်းရဲ့အတိတ်ပဲကဘာလဲဆိုလို့ရှိရင်ပြိုင်ဘက်မရှိဘူးတဲ့နော်တေခြင်းကိုအောင်မြင်တဲ့နာမည်ဖြစ်တယ်နာမဖြစ်တယ်တဲ့နော်ရှက်ကြောက်ခြင်းတွေရှုံးနေစေတဲ့နာမဖြစ်တယ်တဲ့နောက်ပြီးတော့ you have no rival ပြိုင်ဘက်မရှိဘူးတဲ့ you have no equal ပြိုင်တူထပ်တူဒန်းတူမရှိဘူးတဲ့ကိုတော့ပြောရင်ဖြစ်တယ်တဲ့နော်နောက်ပြီးတော့ yours is the glory ဘုန်းကြီးခြင်းဂုဏ်ပြုခြင်းအလုံးစုံအဲ့ဒီနာမမှာရှိတယ်ဒါကြောင့်မလို့ what a powerful name it is တကိုးကြီးသောနာမဘယ်လောက်တောင်မှတကိုးကြီးသောနာမတော့ဖြစ်တယ်လေဆိုတဲ့အရာနဲ့အဲ့ဒီဒိန်းကနေကျွန်မအဲ့ဒီမှာတခါတည်းနော်ဒိန်းဆိုပြီးတော့နော်ကာတွန်းတွေမှာလို့အဲ့မှာမီးလင်းသွားတယ်ကျွန်မခေါင်းပေါ်မှာမီးလင်းသွားတယ်အဲ့မှာအဲ့ဆိုဟုတ်သားပဲငါ့ကိုဆွဲချနေတာကဘာတွေလဲငါ့အတန်ပလန်နေနဲ့လာပြီးတော့ချိတ်ချောက်နေတဲ့ဟာဘာတွေလဲဆိုတော့ကျွန်မစဉ်းစားလိုက်တယ်အဲ့မှာသမီးကိုလည်းချော့ရင်းနဲ့ကျွန်မခေါင်းထဲမှာစဉ်းစားတယ်ငါ့ကိုဆွဲချနေတာဘာတွေလဲအဲ့ဒါကျွန်မလေအာယုံပြုတ်ပြီးတော့မျက်စိတက်တဲ့ကိုအဲ့ဒီကျွန်မဆွဲချနေတာကိုကျွန်မပုံဖော်လိုက်တယ်သူ့ကိုတခါတည်းမျက်လုံးတက်တဲ့ကိုကျွန်မကြည့်လိုက်တယ်အဲ့ကျွန်မဘာလုပ်လိုက်လဲသိလား Jesus ဆိုပြီးကျွန်မអော်လိုက်တယ်ယေရှုရဲ့နာမကိုကျွန်မអော်လိုက်တာဖြစ်တယ်ဘာဖြစ်လို့လဲယေရှုရဲ့နာမကတဲ့အဲ့ဒါအားလုံးရဲ့အထက်မှာရှိတယ်တဲ့အာမင်ထိုအရာကျွန်တော်တို့ကိုအောင်မြင်ခြင်းပေးတာလေအဲ့ဒီနာမတော်ပဲဖြစ်တယ်ဒါဝိဒ်ကအဲ့ဒီဂေါလိယက်ကြီးကိုပြေးတဲ့ခါမှာမင်းကတော့ငါ့စီကိုလှန်နေနဲ့ဓားတွေနဲ့တခါတည်းလက်နဲ့ကရိယာအဆုံနေနဲ့ငါ့စီကိုလာတယ်ဒါပေမဲ့ငါနင့်ကိုလာတာကတခုပဲဘာလဲထာဝရဘုရားရဲ့နာမတော်နဲ့မင်းစီကိုငါလာတယ်လို့ပြောတယ်ဟာလေလုယာဟာလေလုယာအဲ့တော့ကျွန်တော်တို့ကိုအောင်မြင်ခြင်းပေးတာကကျွန်တော်တို့ရဲ့လက်နဲ့တွေမဟုတ်ဘူးဘုရားရဲ့နာမတော်ဖြစ်တယ်ကျွန်တော်တို့ကိုအောင်မြင်ခြင်းဒီဂေါလိယက်ကြီးကိုဒီကနေ့ဂေါလိယက်ကို तू ကတိုက်လိုက်တဲ့အခါမှာနှစ်ဖူးတက်တဲ့မန်စေတာကဒါဝိဒ်ကအယမ်းကျွမ်းကျင်လို့လည်းမဟုတ်ပါဘူးဟုတ်ပါတယ် experience တော့အများကြီးရှိတယ်ဒါပေမဲ့အဲ့ဒီမှာအဲ့ဒီဂေါလိယက်ရဲ့နှစ်ဖူးတက်တဲ့ကိုမှန်စေတာကထာဝရဘုရားရဲ့နာမတော်ဖြစ်တယ်ဒီနေ့ကျွန်မတို့ကိုဘယ်အရာတွေကတိုက်ခိုက်နေလဲအဲ့ဒီမှာကျွန်မတို့ကဘာပဲပြောဖို့လဲယေရှုကျွန်မအဲ့ဒီတော့ကကျွန်မကိုတိုက်ခိုက်နေတဲ့အရာတွေကျွန်မဆွဲချနေတဲ့အရာတွေကျွန်မတစ်ခုပြီးတစ်ခုကျွန်မကြည့်ပြီးတော့ကျွန်မဘာပြောလဲ Jesus ကျွန်မတိုက်နေတာအဲ့ဒီရန်သူကိုကျွန်မတိုက်နေတာ Jesus ဘာလဲကျွန်မကိုဆွဲချနေတာကဘာလဲယောဂါလားကျွန်မပြောလိုက်တယ် Jesus ယောဂါထက် Jesus ကပို့ပြီးတော့ကြီးမြတ်လို့ဖြစ်တယ်အာမင်ကျွန်မတို့ရဲ့ပြဿနာတွေအားလုံးထက် Jesus ကပို့ပြီးတော့ကြီးမြတ်တာဖြစ်တယ်ဘွဲ့ဘာတွေနာမည်ဘာတွေရှိလဲပြောကြည့်ပါဦးကဲပရိသတ်တို့ပြောကြည့်ပါဦးအခုကိုယ်တိုက်နေတာဘာတွေရှိလဲ
Manalogen, they are tiny, no, Nikoria, Manalogen, they let Dawega, teacher Kanyara, sit. Neamia, Labido, demanding, go in Bamia, Tinele. Dawega Babetomia. Tarapia and Naman and Alari, look at the Jor upset. Amen. Didn't Manalogen, now go Parishile. Oh, tiny, Harry Parishile. Do you upset in Chenilla? No? A Juela. Showing Jenela. A shack where Jenela. Examine shoe. A shack where Jenla. Lage. Tomorrow blue time. Check where Jim tomorrow. Nena, the day tomorrow go. A shack where me. A shack where po. Young lare. A down yare. A shack where James or Name. What tomorrow guys. The day of Jesus. Look your lion. Hallelujah. Yoga lala. Examine shoe. Yoga or Jesus. Ain't it Jama Babiola so Jama Sena the Kubiku? Jesus. Jama all like that. Jesus. Jama swear China ya Jama Jibro. Jesus. Papa two tap. The Guji Daga. Yeshu and Nama City. Amen. Yeshu and Nama City. Any revelation they may am a chain they are the attend yes swear charge and then Baba City. Tame Nama Garo Jimmy do Buena Mago. Yeshu go beat her a loop. Counting out, Niejibo, Nieji out, Tatawa. Di Alawa. At that shido, Tatawa, Alonga. Yeshu Nama Ama, Balawa Merele. Balawa Merele. Do how yame loop. Amen. Says Ajibao. Thing was swear Chani there, Yaria Pile. Kuna Biore, Manalogen. Then Manalogen, yes, see the dead zebra, then Babio Amele. Jesus, ye shoot or a come, a Manalogen Palomale, ye shoot Alma. Do how I'm upset. Shak wedging a thing, no, a shak wedging a thing or Takai Jozanilla. They added a shock wedging or zebra Palomale. Ye shoot or like a come, a shak wedging a babs at Amele. Ye shoot or like that. No choice to my Taveloa. Amen. Chapa Jordan, I'm chance I got your chance I got your upset. Yonji, time shame. Amen. Chance I got your chance I got tomorrow Yonji, Anne, Yamia not town ya, Piakin Papiodale. Pay a tango. Tomorrow not town, tomorrow I go at that way, Dobby or not town, and thought not town, a hope Darby. A Korea down, not how a hold up a at out not how your natural machine, but at how let jam rehearse, not tomorrow. And a yard out to like that, go Macau, down, go do car, below G. So that Johnny. Oh, Lamadi. The Calipoya, yeah, yard to it. I am a Luria, oh, go Tanala, so we don't. Luria Tanaje, Luria Nale, paging, which Maroga, oh, that Duali, a lupsida, Nali, Lupsicada. Harima, perhaps it is so. Jamaruga, Matimada, oh, I'll go, Jad and upset. Pay a tango not how Malay. Dawiga or anything you. Jara or to Jarely, pure nida, oh, let me do Namatown. Did it jar at 9 a temple and in high sheet? I met them, Bayago, not how Malay. Bayago, I don't say Malay Sura Poma, they are Almian Jene, showing Jinga, some separate upset. That's about any at Danny Line Balomle. Jesus. The Kana they are, no? Oh, Chechen, oh, Blubiamale, Blubiamale. Let do it, Kanzajama, Kanzame, Kesamishibu, Tonka, Liga, Naga, Chauka, Benaka, Lo Adele, Lo Adelago, then Yeshu and Nama will call Bob City. Amen. Yeshu and Nama will call like my solution. Eddie Nama, ye chimeting at the moment, they yell Lama City. Hallelujah. So that Dawika Bible so Yeshu and Nama. The Gangan Bochation, Tarab Sai, Naman and Alare, look pure like the Kama, Palo like Yanduga, Loa,
dash in one. Dimajama the coop your chin. Yanduga, Banet change how kedley. Ah, to yako, pia, widow, dari net to change how kera, how there. Mahobula. Tame, gole geo, no dawiga, me and now, dari net, no, plan and ne, me a go long gene and out, change how needed. Tame, Naro, donkey bochation, Tarapet, Namaronella, as a Yandu, Diane Trapila. To Pire, Pira of Pire, Bell Pile. Trapidwala. Tramabibu no, Bell Pile. Gole Gio to a the car head on. Tibiro to a yen sign like upset. Yes, I will Tarapia, Namaro, nice, but to a loud lego, pill like a kama. Yandu got the car in the pool, and Tadware. Dione, Dawiga, Machina boo, to Balo Kele. Ma dabala, dawe ma dabala. Again, as a tema. Tokare dawe di dama bado down it. Pie Fility Lugo balo gele, Janza alon to paya. Dawe got it down bado down, Pie Fility Lugo Balole Fility Lugo balole. They chane no. Nene, name be up, Balole, Tui, Dago, Daima, Sueno Pile, Balole, Lebingo, Payue, a P, Tale, Fility Lurodi, Turoi, Tuye, Te Jango, Nienoka, Balojale, Tijare, amen, amen. Tine, Tingo, change how needed a yarega. Yandunga Tingo, change how needed, Dane. Eddie Yandugo, they have Damido. Let him say, I'm sitting. Amen. Amen. Yandu Jashona Kama. They are Yandu Chombi Sura. Yo nebe Jena Pomohobu. Balawamele. Yandu Bama Balawamele. Neam sitting. Amen. Yandu Matia Damiro Neam sitting. They will change how get a yard. Alo Matea. Yeshu Nama Asim Damiro Neam sitting. Hallelujah. Hallelujah. I don't let you to our Mintingo, ya. Neo Namachena debu. Palawa omele. Yandu ye dao. Yapara damo buno. Yanduga tingo tapo you get a dano. Now, yo tam and damo bu. Golia gia da. Dame any dao, the Apamiro, swear no bit of palawamele. Tingo change how Kate. Yandu ye. Lebingo. Hallelujah. They are Minjin Yabu Yand. Payaga. Tingo Pian Dom Puma City. Amen. That may think it. Do a check up. Payaya a tango, not township city. Payaya a tango, not town below. Payaya Namago, Joe me solution. Call it Chigo, then 9 months city. Amen. Payaya tango na chama, Payaya namago jui joba. Payagama tingo 9 mam hopu. Tingo tapo, ye get it da absent. Think I yandugo piamido, that 9 mam city. Amen. Tawiga, any golia g lebingo pebina by ma. $50 yanduro. Yanduroga, Filitilla, Turoya, Luswan County, Tera, Mine Kama, Tejare. Edima, Tejare now by my angas and hema. Toka Idela amyo, Yura amyo daro did it. Ta you ate it. Through Kunama Tabu in a through a pony at Jaulo. No? Through a pony at Jaulo. Dame, through a Yandu Gio. No? Tidwara through a Minora Kama, through a letter car, Ari, Tella, Balogale, tie you, through a jolly, giant out Lagown, each of you, the garden out, oh, giant Jigo, Pierre, Piro, Erim, you yet the Gartigo through a Tidwara today. No, Fility Lurigo, like the Hajara city. Diane de Lobe like them hobo, Eddie giant G. Mine better my shim let Mallet Madibu. That meant giant gene, Eddie, no, Pibiro, home, no bego, no yet, did the garden out through Yandurigo, like Bido, no,
အဲ့ဒီမှာထိခိုက်သောဖိလိတိလူတို့ဟာအဲ့ဒီမှာအကုန်လဲကြတယ်နောက်ပြီးတော့အငယ်53ဣသရေလအမျိုးသားတို့သည်ဖိလိတိလူတို့ကိုလိုက်ရာမှဘာလို့လဲပြန်လာ၍သူတို့တဲများကိုလူယူကြ၏တဲ့ရန်သူရဲ့စခန်းတွေကိုသူတို့ကပြန်ပြီးတော့လူယူကြတာဖြစ်တယ်အာမင်ဒီကနေ့သင်ရဲ့အောင်မြင်ခြင်းဒါကသူတို့တွေကြီးမားသောအောင်မြင်ခြင်းနဲ့သူတို့ပြန်လာနိုင်တာကဘယ်သူကြောင့်လဲသူတို့အားလုံးတိုက်လို့လားသူတို့အားလုံးမတိုက်ဘူးဘယ်သူကြောင့်လဲဒါဝိဒ်ကြောင့်ပဲဖြစ်တယ်ဒါဝိဒ်ကဒီကနေ့အောင်ပွဲခံတဲ့အခါမှာသူတယောက်တည်းအတွက်သူခံခဲ့တာမဟုတ်ဘူးဣသေလတစ်မျိုးလုံးအတွက်သူအောင်မြင်ခြင်းကိုရခဲ့တာဖြစ်တယ်ဒီကနေ့သင်ဟာသင်ရဲ့ဂေါလိယက်ကြီးကိုအနိုင်ယူခြင်းအပြင်သင်ရဲ့မျိုးဆက်အားလုံးလွတ်မြောက်သွားဖို့ဖြစ်တယ်ရန်သူကသင်ကိုချိန်ချောက်ခဲ့တဲ့အရာတွေမျိုးဆက်လိုက်သင်ကိုချုပ်နှောင်ခဲ့တဲ့အရာတွေသင်ကိုယောဂအမျိုးမျိုးနဲ့ဆွဲချခဲ့တဲ့အရာတွေသင်ရဲ့ခေါင်းကိုမဖော်နိုင်လောက်အောင်သင်ကိုအဆက်ခွဲခြင်းတွေနဲ့အမျိုးမျိုးစကားတွေနဲ့သင်ကိုအမျိုးမျိုးတိုက်ခိုက်နေတဲ့အရာကိုသင်ကဖခင်ရဲ့အတန်ကိုနားထောင်ပြီးတော့ဖခင်ရဲ့နာမကိုကြွေးကြော်ပြီးတော့ရန်သူကိုတိုက်လိုက်တဲ့အခါမှာအောင်မြင်ခြင်းကသင်တယောက်တည်းအတွက်မဟုတ်ဘဲနဲ့တနိုင်ငံလုံးအတွက်ဖြစ်တယ်ဣသေလတနိုင်ငံလုံးအတွက်အောင်ပွဲခံခဲ့တာဖြစ်တယ်သင်တယောက်တည်းအတွက်မဟုတ်ဘဲနဲ့လာမဲ့မျိုးဆက်တွေအတွက်သင်ကအောင်ပွဲကိုခံခဲ့တာဖြစ်တယ်ဟာလေလုယာဟာလေလုယာသင်ရဲ့အောင်မြင်ခြင်းကနောက်မျိုးဆက်တွေအတွက်ဖြစ်တယ်နောက်မျိုးဆက်တွေဆက်ပြီးတော့လွတ်မြောက်စေဖို့ရန်အတွက်သင်တိုက်ပွဲဝင်ပြီးတော့အောင်မြင်ခြင်းရတာဖြစ်တယ်အာမင်ဖခင်ရဲ့နာမတော်အားဖြင့်ဖြစ်တယ်ဟာလေလုယာအဲကြောင့်အခုကျမတို့ကိုဆွဲချနေတဲ့အရာဘာတွေလဲကျမတို့ခေါင်းကိုခံဖို့မဟုတ်တော့ဘူးအာမင်ကျမတို့ထဲမှာတခါကျမစဉ်းစားရင်လေကျမဒေါသထွက်တယ်သိလားဒေါသထွက်တယ်ရန်သူကဘာမို့လို့ရန်သူကသူ့ကိုယ်သူဘာများထင်လို့ငါ့ကိုလာတိုက်ရဲတာလဲအာမင်သင်ရဲ့ဖြစ်တည်မှုအမှန်ကိုသင်သိရင်လေသင်ခေါင်းကိုခံနေစရာမလိုသင်ပြန်တိုက်နိုင်မှာဖြစ်တယ်ဒါပေမဲ့ကျမတို့ဘာလို့မတတ်နိုင်တာလဲရန်သူရဲ့အတန်ကိုပဲနားထောင်ပြီးတော့အဲ့ဒီမှာပုံးနေတာဣသေလလူမျိုးတွေလို့ဂျိုင်ထဲမှာပုံးနေလို့ကျမတို့ကမတိုက်နိုင်ဘူးအဲ့ဖခင်ရဲ့အကြံစီကပါလဲအောင်မြင်သောသူထက်သာ၍အောင်မြင်သောသူဖြစ်လိမ့်မယ်လို့ပြောထားပေးတာဖြစ်တယ်အာမင်ကျမတို့တိုက်ဖို့အချိန်ရောက်ပြီဘယ်လိုအားဖြင့်တိုက်ရမှာလဲဖခင်ရဲ့နာမကိုကြွေးကြော်ရမယ့်ချိန်ဖြစ်တယ်ဖခင်ရဲ့နာမကနာမတကာတို့ထက်ကြီးမြတ်သောနာမဖြစ်တယ်တင့်ကိုအောင်မြင်ခြင်းပေးမဲ့နာမတော်ဖြစ်တယ်ကျမ်းမာခြင်းပေးမဲ့နာမတော်ဖြစ်တယ်ဟာလေလုယာဒီယာကိုကျွန်တော်တို့ကဆွဲကင်ထားရအောင်ယုံကြည်ရအောင်ဆာလံ8 ငယ် 2မှာဖခင်သခင်ကသင်ရဲ့နှုတ်ထဲကနေတယ်သင်ရဲ့နှုတ်ထဲကတော့မဟုတ်ဘူးဆာလံ8 ငယ် 2ကိုတစ်ချက်လောက်ကြည့်အောင်ကိုရောဤရန်သူတို့ကိုရည်ဆောင်၍ရန်သူကို၎င်းအညိုးချသောသူကို၎င်းတိတ်ဆိတ်စွာနေစေခြင်းကနို့ဆို့သူငယ်တို့ဤနှုတ်ထဲမှာအစွမ်းတတ္တိကိုစီရင်တော်မူ၏တဲ့ရန်သူကိုတိတ်ဆိတ်နေစေခြင်းကရန်သူရဲ့အတန်တိတ်ဖို့ရန်အတွက်ဖခင်ကဘာကိုစီရင်လဲအစွမ်းတတ္တိကိုဘသူရဲ့နှုတ်ကနေလဲနို့ဆို့တငယ်နို့ဆို့တငယ်တို့ရဲ့နှုတ်ကအစွမ်းတတ္တိအဖြစ်တဲ့ရန်သူကိုတိတ်ဆိတ်စေတယ်လေပင်ဖြတ်လိုက်တော့တိတ်ဆိတ်ရောပေါ့ဟုတ်တယ်မလားလေပင်ကိုဖြတ်လိုက်တော့ तू ကအတန်မထွက်နိုင်တော့ဘူးလေအာမင်ချီးမွမ်းခြင်းတင့်ရဲ့နှုတ်ကနေအစွမ်းတတ္တိကိုဘုရားစီရင်တာဖြစ်တယ်နို့ဆို့တငယ်ဆိုတာကဘာလဲနို့ဆို့တငယ်ဆိုတာဘာမှမလုပ်နိုင်တဲ့သူတွေဖြစ်တယ်ဒီတင်နဲ့ကျွန်တော်ဟာနိုးဆိုတငယ်ကဲ့သို့ပဲဖြစ်တယ်ကို
Anne so no Bama Malone Naibu, Mamare. Go Anne Bama Malone Naibu, go Sonsane Bama Malone Naibu. Tabi me. Eddie, Bama Malone Nine, Bama Amashide, no so thing, Gedo do, Tenet no, ye. No tega ne video. Payaga, a swan tatico seeing it. Amen. Bama Malone Bulo thing at 10 a.m. solution. They ain't no dega payao, chimo like that. Payaya Namago, Joy Georgia, Yandugo, takes it up city. Amen. Tajamulu, Yanduga go change out in tomorrow Balo Amale. Tabaru no go point bullshit. Badwelle. Payaya Namago, Joy bullshit. Payaya Namago hit Joy bullshit. Payaya Namago, chimo bullshit. Amen. Didn't he know so to get out of the net to know? Dawi Lea, Bama Matana, Bulung and Labor, Todo, to yet no gun, Payao, Chimo like that comma, Payaya Namane, tea like that comma, Yandu, later, what city. Yandu later, Yonamaka, Yandu got to go double, you get it, darn it, Yandu, level of Yamil of Chen and get up city. Hallelujah. They net no Payao, Chimo and Zayao. Yandu go Naibo, Lenega, the Chamo. They may have said, they may have said, they attend it. Yandu go Piamido, Chepaya Map City. Amen. As well, Tomorrow Canal of Pao Chimonjaya, Mataya Bido. No? A good practical phenomenon, no? Theory baby practical same over and taking no capato, let me attend though in 10 on that time tempo Matayala Map City. Amen. No? Pia, no, your sugar. Then nene Nego. Pale, Pabiore. A pine payment. Money, Yamala. Bayabu, Nema, a payama city. Nenes raga pale, let me change out our pure city. Did it think no capital? Can you there? A piajama betin target, no? Ba Jotaya Shimam Hobu. Ba Yandugo Malet and Naimam Hobu. Jara Beshide, Bama Jomishibu. Didn't think Almian Chimpiraga. Then Jara Yago, Nego, Nema. Edim Nego, the Apayama city. Amen. Amen. Najamo tin China no capato. Nyanya Sasa, Kisamashu, Matin like Kisamashu. Tin like that couldn't a chello, then didn't let it in Noma. Then a chain, then Jamila says, then a chain, then Chentoma. Edima, then Neno Nego, then a pine payma city. Hallelujah. Najamo tomorrow Pia and Namarago Chimome. Yeshu namane patere chimonjen bashila. Abale. Koro inama di kan ye tila. Namaro country be. Tila. Blessed be the name of the Lord. Ilamdi. Namaro country be lo tilamdi. Namaro country be lo. Namaro country below, Namaro country below, Mizona. Namaro country below, Namaro country below, Namaro country below, Mizona. Koroina Madi, Kai Yedai. Taumatumia kolo ye chandaya di koroina di kai yera taumatumia kolo ye chandaya di the chema babyorazo namaro hare kan no ye type city. Amen. Yeshu da mohobu no Yeshu ya nama garama Allah kan no ye type city. Amen. Amen. Na jamlo pyaman do tu mya kholo ye chanda chin ya de nama ro phit de. Tin ko aung chin pe de nama ro phit de. Di chin ne pyan pi ro chi mo ya. Di chin ko ti de lu bne yaw shi le. Okay, ti de lu de jet so ya aw. Ma ti de lu le ti twa aw chon jet chi mo ya. Amen. Namara country below, blessed be the name of the Lord. Namara country below, Namara country below.
ယေရှုရဲ့နာမကိုချီးမွမ်းမှာဖြစ်တယ်ပြင်ဆင်ထားရအောင်နော်ပြင်ဆင်ထားရအောင်အခု music တွေဆက်ပြီးတော့တီးပါကိစ္စမရှိဘူးဆက်ပြီးတော့ချီးမွမ်းရ music တွေနဲ့ဆက်ပြီးတော့ချီးမွမ်းရအခုတင့်ကိုတိုက်ခိုက်နေတဲ့အရာတွေကပါနေတယ်ဂေါလိယကဲသို့ချိန်ချောက်နေတဲ့အရာတွေကပါနေလဲအဲ့ဒီအရာကိုတင်တက်ကြည့်ပါနော်ဒီနေ့ဖခင်ရဲ့နာမကိုဆွဲကင်ပြီးတော့ကျွန်တော်တို့ကဒီဂေါလိယကြီးကိုတိုက်တော့မှာဖြစ်တယ်အာမင်ဂေါလိယကြီးရဲ့အတန်ကိုမငြင်းငွေဘူးလားမငြင်းငွေဘူးလားကျွန်မတအားငြင်းငွေတယ်နင်ကဘာတက်နိုင်မှာမို့လို့လဲနင်ဘာလုပ်နိုင်မှာမို့လို့လဲနင်ရဲ့ background ကဘာဖြစ်တယ်ညာဖြစ်တယ်နင်ပညာရေးကနင်ဘယ်လိုအောင်မြင်ခြင်းရမှာမို့လို့လဲဆိုတော့နော်ချင်းချောက်တဲ့အတန်နဲ့ဟာတိုက်တဲ့အတန်ကိုကျွန်မနားထောင်ရတာငြင်းငွေလာပြီကျွန်မနားမထောင်ချင်တော့ဘူးကျွန်မဒီနေ့အဲ့ဒီဟာကိုရန်သူရဲ့လေဘေးကိုကျွန်မညှစ်ချင်လာပြီလေဘေးကိုဖျက်ချင်လာပြီအာမင်ဒါကြောင့်ကျွန်မတို့ကယေရှုရဲ့နာမကိုအရင်ဆုံးချီးမွမ်းမှာဖြစ်တယ်အာမင်ယေရှုရဲ့နာမဟာကျွန်တော်ရဲ့အောင်မြင်ခြင်းဖြစ်တယ်ဒါကြောင့်မို့ကျွန်မတို့ကအခုကျွန်မတို့ကိုချိန်ချောက်နေတဲ့အရာတွေကိုကျွန်မတို့ကတက်ကြည့်မယ်ချောင်းပြီးတော့လည်းမကြည့်နဲ့မရဲတရဲလည်းမကြည့်နဲ့ယုံကြည်ခြင်းနဲ့ယံတကိုတက်ကြည့်ပါမျက်စိထဲမှာမြင်ကြည့်ပါသင်အာရုံထဲမှာမြင်ကြည့်လိုက်ပါအဲ့ဒီမှာကျွန်မတို့ဒါဝိဒ်ပြောခဲ့တဲ့စကားတိုင်းကျွန်တော်တို့ပြောမှာဖြစ်တယ်နော်ဒါဝိဒ်ကပြောခဲ့တဲ့အတိုင်းကောင်းကင်ဘိုးချေထာဝရဘုရားသခင်ရဲ့နာမပါလျက်သင်ရှိရတော့ငါလာတယ်ဆိုတော့ကျွန်တော်တို့ကြွေးကြော်မှာဖြစ်တယ်အာမင်နော်ရန်သူကိုကြည့်ပြီးကြည့်မယ်ရန်သူကိုကြည့်မယ်မျက်စိထဲမှာသင်ရဲ့ရန်သူကပါလဲငွေကြေးလားယောဂါလားပညာရေးလားလူတွေတင့်ကိုအမျိုးမျိုးကဲရတဲ့အတန်လားအဲ့ဒါကိုကြည့်မယ်ဒီနေ့ကျမတို့ဒါကိုတိုက်ဖို့အစဉ်သင့်ပြင်ထားရအောင်ထာဝရဘုရားရဲ့နာမတော်၌ကျမတို့ပြင်ဆင်ထားရအောင်အာမင်ကောင်းကင်ဘိုးချေရှင်ထာဝရဘုရားနာမတော်၌သင်စီကိုငါလာတယ်ဆိုပြီးတော့ကျမတို့ကရန်သူစီကိုပြေးဖို့ဖြစ်တယ်အာမင်အာမင်အစင်းသင့်ဖြစ်ပြီလားအားလုံးအရင်ဆုံးလက်ခုပ်တီးပြီးဘုရားရဲ့နာမကိုချီးမွမ်းရအောင်ဘုရားရဲ့နာမကို Jesus ယေရှုချီးမွမ်းပါယေရှုချီးမွမ်းပါယေရှုချီးမွမ်းပါယေရှုနာမတော်တဲ့ကြီးမြတ်သောနာမဖြစ်တယ်ကောင်းကင်အောင်မြေကြီးပေါ်မှာဘွဲနာမဖြစ်တယ်ထိုအရာအားလုံးကယေရှုရဲ့နာမအောက်မှာဒူးထောက်ပြီးတော့ဝန်ခံရမှာဖြစ်တယ်ယေရှုရဲ့နာမကိုသင်အရင်ဆုံးချီးမွမ်းပါချီးမွမ်းပြီးဆိုလို့ရှိရင်ဒီနေ့ရန်သူစီကိုကျွန်တော်တို့ပြေးတော့မှာဖြစ်တယ်ရန်သူကျွန်တော်တို့ကပြေးတော့မှာဖြစ်တယ်ကဲသင်ရဲ့လောက်လွဲတွေပြင်ဆင်ထားသင်ရဲ့လောက်လွဲတွေကိုပြင်ဆင်ထားမယ်အာမင်ကျွန်တော်တို့က not prophetic action နဲ့သင်နားမလည်ကိစ္စမရှိဘူးယုံကြည်ခြင်းနဲ့လှုပ်လိုက်ပါနော်ယုံကြည်ခြင်းနဲ့လှုပ်လိုက်ပါနားလည်ဖို့မကြိုးစားနဲ့ဟုတ်ကဲဒါဝိဒ်ကသူ့ရဲ့လောက်လွဲနဲ့သူလွဲပြီးတော့ဘုရားရဲ့နာမကိုသူချီးမွမ်းတာဖြစ်တယ်ကဲလောက်လွဲကိုလွဲကြည့်ရအောင်ဒီနေ့ရန်သူကိုကျွန်တော်တို့တက်ကြည့်ပြီးတော့ဘုရားရဲ့နာမကိုအရင်ချီးမွမ်းရအောင်အာမင်အာမင်ကိုရောဤနာမသည်ခိုင်ခံရဲ့တိုင်းသင်ရဲ့လောက်လွဲကိုဆက်လွဲမယ်ဖြောင်းမှန်သူများကိုလုံး၍ချမ်းသာရသည်ပြေးဖို့ပြင်သားနော်ကိုရောဤနာမသည်ရန်သူစီကိုပြေးဖို့ပြင်သားမယ်ဖြောင်းမှန်သူများကိုလုံး၍ချမ်းသာရနောက်တစ်ခါပြေးဖို့ပြင်ဆင်ထားမယ်နာရောဤနာမသည်လောက်လွဲကိုဆက်လွဲပါသင်ကိုချင်းချောင်းနေတဲ့ဂေါလက်ကြီးကိုတက်ကြည့်ပါနော်သူရဲ့အတန်တွေကိုသင်နားထောင်နေကြမလို့တော့ဘူးအာမင်ကိုရောဤနာမသည်ခိုင်ခံရဲ့တိုင်းချောင်းမှသူများကိုလုံးချမ်းသာရသည်ကဲဆက်လွဲမယ်စင်တင်ဖြစ်ပြီလားကဲအားလုံးကောင်းကင်ဘိုးချေရှင်ထာဝရဘုရားနာမ၌ဆိုပြီးတော့အော်မယ် ready ပြီလား ready နော်သင်ရဲ့ဂေါလက်ကိုတေချာကြည့်နော်သင်ရဲ့ဂေါလက်သင်ကိုချင်းချောင်းနေတဲ့ဖြဲချောင်းနေတဲ့လူကိုတေချာကြည့်ပါနော်ပါလေယောဂါလားငွေကြေးပြဿနာလား
Chine la. Oh, I'm your man, I'm your no piolo or Macomu. Kaisam, I had your shit that Jim. Tarapia, Namaro, nice of your man. Ready? 1, 2, 3. Tarapia, Namaro, nice. Piba. Hallelujah! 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 God let you show me, amen. That Majena, they will Dawiga Balole. Phility Luma Balole. Nene! Name it a Balole. Down, swear it a Balole. Let me go check it. Hello, Loman, I'll step it up. Do a shame at how. Lay on a Majena bouquet. Step it up, Chimaya. No, college, let us look at Palomale. Yandu Boma. Get Nimao, Yandu Nimao. They are changing arming Larry. So 19. Oh, Yoga. Luretigo switch it. No pitting carry yard. Name again. Do a down, you may. They will change out get it. Oh, they are your young Loretta. No? Palomale. They charge no. They charge no. They charge my loan no. They get young Gila. Okay, so down, young Tava. Yandu think or change out get it. Dabs it. Yandu got think or Tamelo. Change out get it. Dabs it. Think or show name boy and dread. Think or tap boy and dread. Change out get it a yard today. Jane Toya, Yandu let him on Sheila. They let him on Sheila be. Hallelujah. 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 Done it tomorrow. Yandu go. Do ya let it? Get the boat today. Amen. Amen. I said it, Bibila. Dario Miautaba. Ready? 1, 2, 3. Piame. Woo! Hallelujah. Hallelujah. I'll wear Hallelujah. Hello, Jesus. Hallelujah. Hallelujah. Did I say out in they have music, they drop it. They are out in jail. They have meat us who drop it. They are out in jail. Yamananga drops it. They are out in jail. Die the body drops it. Hallelujah. Hallelujah. Yandu one thing what you sweat up in me. Didn't think the army and all do shit. Yandu ya Lennon. Yandu Mama Piamir and now you are made to shit. Tarabia Namara go trade jolly. Then the army and all do shit. Hallelujah. Hallelujah. Hello, let out your to Piashi Chimoyo. Be out in the Piao Jesu Tema. Out in the Piao Jesu Tema. Hallelujah. Goro Jesu Jena Goro. Jesu Jena Goro. Hallelujah. Hallelujah. Jene question paid out of Almian Jendo Jesu Jene. Jene, oh, Yandu Yatango Tamio Nam Town of Algoro. Yandu Yatango Nam Town of Algoro. Yandu change out Tango to Nam Town of Algoro. Jene Korea Tano when not town Mame Goro. Oh, Jene Dore Madawi Korea Tane, not town Kama. Yandu Boma, and now you line together. Jene Korea Tango, Jenny Town not do it, say Papa. Korea Tanago, Jenny Town, Korea Namago, Mera Chimono to Miapseba. Toya the Tenoya Almian James City. Oh, yes, Shuya Nama was similar to it all to Miapseba. Namarga to Chimia don Namaro Separe. Namarga to Chimia don Namaro Separe. Namarga to Chimia do Buena Maro Separe. Oh, didn't you go swear China Yari Alama? Yes, Shuya Namaro Alma, do Tayama City. General Donayane, oh, like I need a yoga Alawa. Yes, Shuya Buena Alma, do Tayama Separe. Hallelujah. Oh, General, I'm your pity in a yard alo. A pity no sweat in those gari alo. Yes, Shuya Buena Alma, do Tayama City. Hallelujah. Hallelujah. General, yet teacher go corrosion, Piamiro 3 paid on Muba. Hallelujah. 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 Grow up in the army and Jesus, Jenny. General, the army and all the Chitango. Piamiro 3 Yazilo, Jesus, Jenny.
ကိုရောရဲ့အောင်မြင်ခြင်းဟာကျွန်တော်တို့ရဲ့အောင်မြင်ခြင်းဖြစ်တယ်ကိုရောရဲ့အောင်မြင်ခြင်းကိုဒီနေ့ကျွန်တော်တို့ကိုပေးသောကြောင့်ယေရှုတင်တယ် Hallelujah Thank you Jesus Hallelujah ဒီနေ့ကိုရရှင်စတင်ခဲ့သောအောင်မြင်ခြင်းတို့အောင်မြင်ခြင်းထဲမှာအဆက်မပြတ်ရှောက်လန်းသောသူများဖြစ်စေတော်မူပါကိုရောဒီနေ့ယန်သူကကျမတို့ကိုပြန်ပြီးတော့ချိန်ချောက်ခဲ့တဲ့ချိန်ချောက်အောင်မဲ့အတန်တွေလဲထိုးရတဲ့ကိုနားမထောင်ပဲနဲ့ကိုရောရဲ့အတန်ကိုပဲအဆက်မပြတ်နားထောင်တော်သူများဖြစ်စေတော်မူပါကိုရောကိုရောရဲ့အတန်တော်နဲ့ယဉ်ကျေးကျွမ်းဝင်တော်သူတွေဖြစ်စေတော်မူပါဟာလေလုယာကိုရောပေးခဲ့တဲ့အောင်မြင်ခြင်းတွေယေရှုတင်တယ်နောက်အနာဂတ်မှာလည်းကိုရောအောင်မြင်ခြင်းထပ်ပြီးတော့ပေးဦးမှာဖြစ်တယ်ကိုရောယေရှုတင်တယ်ဖယေရှုတင်တယ်ကိုရောဘုံကြီးခြင်းကိုပြုခြင်းအလုံးစုံကိုရောကိုပြန်ပြီးတော့ပေးရတယ်ဒီနေ့ကိုရောပြုတဲ့အရာအတွက်ယေရှုတင်တယ်ကိုရောနာမတော်ဘုံတော်နိုင်ငံတော်အတွက်သာလင်ဖြစ်စေပါမယ်ကြောင့်ယေရှုနာမ၌ဆုတောင်းဆက်ကန်အနံ့၍ယေရှုတော်ကိုချီးမွမ်းကြပါရဖအာမင်အာမင်အာမင်ဟာလေလုယာအားလုံးကိုဖျားရှင်ကောင်းချီးပေးပါစေအခုချိန်မှာကျွန်တော်တို့အလှတော်ဝင်နဲ့ကျွန်တော်တို့ကိုယ်ကိုယ်ဖို့ဖြစ်ပါတယ်အလှတော်ဝင်ကောက်ခံပြီးမဲ့ဟုတ်ကဲ့ဆရာမနေပြီးမှစက်ကပ်ပေးဖို့ကျမတို့မြန်မာပိုင်းစီစဉ်ရဲ့အလှငွေကောက်ခံခြင်းကဂျာနာရတဲ့နှုတ်ကပတ်တော်ပေါ်မှာတုံ့ပြန်တဲ့အနေနဲ့ပါဝင်ရခြင်းဖြစ်ပါတယ်မထက်မနေမဖြစ်မနေထည့်ရခြင်းမဟုတ်ဘဲနဲ့ဆန္ဒရှိပြီးတော့တုတိချင်းခံစားရတဲ့သူများအရှိကိုထွက်လာပြီးတော့ကိုထဲ့ဝင်နိုင်တဲ့လောက်ပါဝင်တုံ့ပြန်ခြင်းဖြစ်ပါတယ်အလှငွေအရင်စက်ကကြပြီးတော့ President Worship Team များရှေ့ကိုလာကြပါချင်းမွန်ကိုွယ်ခြင်းနဲ့ကျမတို့ဒီညဝပြုတ်ကိုွယ်ခြင်းကိုအဆုံးသတ်မှာဖြစ်တယ်အလှငွေစက်ကရအောင်ကျေးဇူးတင်တဲ့ဖဖျားဖွင့်ပြတော်မူသောနှုတ်ကပတ်တော်တမန်တရားအားဖြင့်ကျေးဇူးတော်ချီးမွမ်းတယ်နာဝိညာဉ်ဖျားဖြစ်တော်မူသောဘုရားသခင်သည်ဒါပေမဲ့အဲမှာကျင့်ဝတ်တော်မူယုံတာမကသားသမီးတို့အတွက်အသစ်တော်ဖွင့်ပြခြင်းများကိုနေ့စဉ်နဲ့များနိုင်တိုင်းချိန်တိုင်းမှာဖွင့်ပြတော်မူခြင်းအပြင်ကျေးဇူးတော်ရှင်မပါတယ်ဖရရှင်ဖွင့်ပြတော်မူသောနှုတ်ကပတ်တော်တုံ့ပြန်တဲ့အနေနဲ့ဒီကနေ့ပါလာသောအလှငွေများဗန္နာငွေများကိုရောအတွက်ပြန်လာဆက်ကပ်ကြပါတယ်မိမိရဲ့စိတ်ဆန္ဒအဆုံးဖြတ်ချက်ရှိတဲ့အတိုင်းဆက်ကပ်ကြပါတယ်ဖဘုန်းတော်ထင်ရှားဖို့အတွက်အသုံးပြုတော်မူပါယေရှုဖျားမြတ်သောနာမ၌ဒီဗန္ဒာများကိုကျေးဇူးတော်ချီးမွမ်းနဲ့ဆက်ကပ်ကြပါရဖဖခင်အာမင်အားလုံးမတ်တရပြီးတော့ကျေးဇူးတော်ချီးမွမ်းကြရအောင်Let me know, be you go with me. That should